ောင်း340ဆောင်းခွင့်ဖြင့်အဲဒရင်ကျော်လာတဲ့ခဏခဏညညမောင်မောင်ရွှေကြီးရရွက်သံလုံးအသိဤသံသိပွဲ၌ဓမ္မပူဇာဖြစ်ဖြစ်ဟောကြားအပ်သောသံယုတ်တနိကေခန္ဓာဝကသံယုတ်ပါဠိတော်၌လာရှိသောဂတုလဘဒ္ဒတုတ်တန်တရားဒေသနာတော်ဒီနေ့တရားနာပရိသတ်အကုန်တော်ကောင်းတို့မြတ်သောအဖြစ်ကြည့်လိုက်မယ်ဆိုရင်အလူရေဆက်လက်နဲ့မကွာနေထိုင်ကြတဲ့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေဖြစ်ကြပါရဲ့ဒီလိုလူကျေစက်လက်နဲ့မကွာနေထိုင်တဲ့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေဖြစ်နေခြင်းကြောင့်နေ့စဉ်လူလူကောင်းမှုကုသိုလ်တွေအများအားပြုနေကြကောင်းမှုကုသိုလ်တွေနေ့စဉ်လူလူအများအားပြုနေတဲ့လုပ်ငန်းခွင်တွေဘာတွေလုပ်နေလဲလို့မင်းရင်တော့အဘိသင်္ခါရလို့ခေါ်ဆိုအပ်တဲ့နောက်တစ်ပတ်ဘောဓိကိုဖြစ်စေနိုင်တဲ့စွမ်းအင်ရှိနေတဲ့ကုသိုလ်တရားတွေကိုအဘိသင်္ခါရဝိညာဉ်တွေကိုပြုစုပြုထောင်နေတယ်လို့ဒီလိုပြောနိုင်ပါတယ်ဒီထဲမှာလည်းသန္တရာဝဇိယဒုက္ခကိုညှိငွေပြီးတော့သန္တရာဝဇိယဒုက္ခမှာကြွချင်လွတ်ချင်တဲ့အတွက်သမထဝိပဿနာဘာဝနာတွေကိုနေ့စဉ်လိုလိုစောင့်ရှိသမျှအကျင့်ကြံကြိုးကိုပွားများအထောက်နေတဲ့သူတော်ကောင်းတွေလည်းပါခြင်းပါမယ်။ဒါတော့ကောင်းမှုကုသိုလ်တွေနေ့စဉ်ပြုနေတဲ့အချိန်ခါမှာစိတ်ကလေးတွေထပ်တတ်ဖို့လိုတယ်နော်။စိတ်ထပ်တတ်ဖို့အကြောင်းလည်းဘုန်းကြီးဟောဖို့ဤဝေကျက်ရှိတယ်တစ်ချက်။တပည့်တော်တို့ကဗျာနောက်ထပ်သန္တရာခီးမဆက်ရှင်တော့ဘူးဒီဘဝမှာပဲသန္တရာခီးကိုအဆုံးသတ်ခြင်းပါတယ်ဆိုရင်လေသန္တရာခီးကိုအဆုံးသတ်နိုင်တဲ့ကျင့်စဉ်တွေကိုလည်းဘုန်းကြီးဟောဖို့ရည်ရွယ်ချက်ရှိပါတယ်နော်ဒါကြောင့်ဒီရည်ရွယ်ချက်နဲ့ဘုန်းကြီးဒီနေ့ဂတုလဘဒ္ဒတုတ်တံကိုစတင်ဟောဖို့ရည်ရွယ်ချက်ရှိပါတယ်သို့တော်လည်းတုတ်တံကတညနဲ့တော့ပြည့်ကျင်မှာပြီမယ်နှစ်ညဟောရမယ်သဘောတော့ရှိပါတယ်ဘာဖြစ်လို့ဒီစိတ်ဓာတ်ကလေးတွေပြုပြင်ပြောင်းလဲတတ်ဖို့လိုအပ်တယ်လေဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးနည်းနည်းဤတန်းလေးနှာတိကြအောင်နော်စိတ်တေနာနိယတေလောကစိတ်တေနာပရိကတ္တိစိတ်တသာဧကဓမ္မသတ္တဘေဝဝတ္တမနောကုလောကောတတ္တလောကဟုခေါ်ဆိုအပ်တဲ့တရားအပေါင်းကိုစိတ်တေနာစိတ်သည်နိယတေသဆောင်၍နေပေ၏စိတ်တေနာစိတ်သည်ပရိကတ္တိတဖန်ဆွငင်း၍နေတတ်ပေ၏စေတသာဧကဓမ္မသာစိတ်ဟုခေါ်ဆိုအပ်တဲ့တခုတည်းသောတရားဤဝတ္တံအလိုနိုင်ငန်းသို့သဗ္ဗေဝခတိဟုသောလုံးစုံသားလျင်ဖြစ်ကြကုန်သောတတဝအပေါင်းတို့သည်အနွာကူအစင်တဆိုင်လိုက်ပါ၍နေကြရပေ၏စိတ်ကတရဝတိကိုကောင်းရာတုကတိသို့ရောက်အောင်နိဗ္ဗာန်သို့ရောက်အောင်လဲဆွဲခေါ်သွားနိုင်တဲ့စွမ်းအားစိတ်မှရှိမကောင်းတဲ့အပေဒုက္ခိဘုံမိတွေကိုရောက်အောင်ဆွဲခေါ်သွားနိုင်တဲ့စွမ်းအင်းလည်းစိတ်မှရှိသန္တရာခီးမှာကျင်လီနေကြတဲ့တရဝအပေါင်းကိုလှမ်းမြော်ပြီးကြည့်လိုက်မယ်ဆိုရင်ဒီစိတ်ဆိုတဲ့တခုတည်းသောတရားရဲ့အလိုနိုင်ငံတော့တရဝအလုံးတွေအစဉ်တစိုက်လိုက်ပါပြီးနေကြရတယ်စိတ်ဥဆောင်ရာနောက်ကိုတရဝတွေလိုက်ပါနေကြရတယ်ဆိုရင်ကောင်းရာသူကတိကိုရောက်ခြင်းတဲ့ပုဂ္ဂိုလ်တွေအတွက်ဒီစိတ်ဓာတ်ကိုကောင်းအောင်ပြုပြင်ပြောင်းလဲပေးတတ်ဖို့မလိုဘူးလားလိုအပ်နေတယ်နော်အေးဒီမှာဒီလိုမှမဟုတ်ပဲနိဗ္ဗာန်ဆိုတဲ့အကောင်းဆုံးဖြစ်တဲ့သန္တရာခီးရဲ့ဆုံးရဖြစ်တဲ့အနိဒ္ဒနိဗ္ဗာန်ကြီးကိုဒီဘဝမှာပဲရောက်ခြင်းပါတယ်ဆိုရင်လေဒီစိတ်ကဒီနိဗ္ဗာန်ကိုရောက်အောင်ဆွဲခေါ်သွားမှာဖြစ်တဲ့အတွက်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်နေတယ်ဒါကြောင့်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ပြုပြင်ပြောင်းလဲသင့်တယ်ဆိုတဲ့အပိုင်းလေးကိုတော့အကျဉ်းချုပ်ပြီးဘုန်းကြီးနှစ်ရက်ဟောဖို့ရည်ရွယ်ထားပါတယ်နော်ကဲအဲ့ဒီရည်ရွယ်ချက်နဲ့အညီရတုလဘဒ္ဒတုတ်တန်တရားဒေသနာတော်ကိုစတင်ပြီးနားကြားကြည့်ကြရအောင်နော်နမတေကောယံဘိခဝေသန္တာရောပုဗ္ဗကောဋိနပညာယတိဝိဇ္ဇာနိဝရဏနံတတ္တနံတဏသံယောသနနံတန္တဝတံတန္တရတံဘိခဝေသန္တာဘိကိုရှုလျက်ရှိကြကုန်သောပရိသတ်၄ပါးခြေသာခြေသမီးတို့အယံတန္တာရောဤခန္ဓာအရဏဓာတု၏အစမပြဖြစ်ပေါ်၍နေရာအစဉ်အတန်ဟုခေါ်ဆိုသောတန္တရာသည်အနမတေကောညံဖြင့်အစဉ်လျောက်ရတော်လည်းမတိအမတိနိုင်သောအစရှိပေ၏ဥပ္ပါကောတိတန္တရာဤရှင်အစွန်ကိုနပညာယတိမတိအမတိနိုင်ပေဘိခဝေခြေသယံတို့ဝိဇ္ဇာနိဝရဏနာဝိဇ္ဇာနိဝရဏတရားတိပိဖုံကစီအကုံတော်
တဏ္ဍာယောဇနနံတဏ္ဍိဟူသောတယောဇဉ်ကြောကယပဏံဖွေ၍ထာကုံသောတတ္တနံတတ္တဝါတို့ဤအဝိဇ္ဇာနိဗ္ဗာဏံအဝိဇ္ဇာနိဗ္ဗာဏတရားတိပိဖုံကစီအကုံသောတဏ္ဍာယောဇနနံတဏ္ဍိဟူသောတယောဇဉ်ကြောကယပဏံဖွေ၍ထာကုံသောတန္တဝတံထုဘောမဤဘောဤဘောမထုဘောသောတပြောင်းပြန်ပြန်ကြည်လီကျဆပ်ဖြစ်သွား၏နိကြယကုံသောသန္တရာတံတခုတိသောဘဝ၌လည်းပဲထက်ခါထက်ခါကြည်လီကျဆပ်ဖြစ်သွား၍နေကြရကုန်သောတတနံတတဝါတို့ဤပုဗ္ဗကောတိရှေဇွန်ကုဏပညာယတိမတိအမတိနိုင်ပေ။တရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်အလုံးပေါ့နော်။မိမိတို့ရဲ့အတိတ်သန္တရာခီဘလောက်ရှေခဲ့ပါသလဲလို့ဉာဏ်ဖြင့်လှမ်းမြော်ကြည့်မယ်ဆိုရင်မတိအမတိနိုင်တဲ့အစရှိတယ်နန္ဒရာရဲ့ရှင်းအစွန်ခရီးတာမသိရမသိနိုင်သည့်အစရှိသလားဆိုတော့မဟုတ်သေးဘူးဒီကောဘာလနာတန်တရာဥစ္စာတိဖြင့်မြတ်စွာဘုရားဟောကြားထားတော်မူတဲ့အတွက်သစ္စာလေးပါးကိုမသိတဲ့လူမိုက်တွေအဖို့လဲနောင်အနာကတန်တရာခရီးဟာဘလောက်ရှင်းမယ်ဆိုတာအတိအကျမပြောနိုင်ဘူးရှင်းနေဥပ္ပါပဲဘာဖြစ်လို့ဒီတရားတွေဟာဒီတန်တရာခရီးမှာဒီလောက်တော့ရှင်းမျောနေကြရတယ်လို့ပြန်ဆန်းစစ်ကြည့်လိုက်တဲ့အချိန်ကတဝရီရဲ့တဏ္ဍာမသစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟအဝိဇ္ဇာနိဗ္ဗာဏတရားကလည်းပိတ်ဖုံးထားနေတဝရီဟာအဝိဇ္ဇာရဲ့ပိတ်ဆို့ထားတဲ့ဒဏ်ချက်ကိုလည်းခံရတခါတဏှာတိဟူသောတယောဇဉ်ကြောကလည်းရပ်ပတ်နှောင့်ဖွဲ့ပြီးထားပြန်နေဘယ်လိုအဝိဇ္ဇာနိဗ္ဗာဏကပိတ်ဖုံးထားတယ်လို့မေးတော့ဘုန်းကြီးတို့ပရမတ္တသစ္စာနယ်ဘက်ကပြောမယ်ဆိုရင်ယောက်ျားမိမပုဂ္ဂိုလ်သတ္တဝါလူနာမြတ်မအတ္တကောင်လေးဖြာကောင်ဝိညာဉ်ကောင်အတ္တကောင်ဆိုတာကမရှိဘူးပါရိသရှိတယ်လို့မင်းတော့ခန္ဓာကိုယ်မှာယုတ်တရားအစုပ်ပုံရှိတယ်နန္တရားအစုပ်ပုံရှိတယ်ယုတ်ဆိုတဲ့သဘောကလည်းဘုရားရှင်ဆိုလိုတဲ့ယုတ်ကတော့ခွန်ကြီးတို့ကလတ်လို့ခေါ်တဲ့အမှုန်လေးတွေအနေနဲ့ရှင်းဥစွာဖြစ်တယ်ပဲဆိုကြပါစို့နော်ဒီကလတ်ဆိုတဲ့အမှုန်လေးတွေကိုဓာတ်ခွဲကြည့်လိုက်မယ်ဆိုရင်တမုံတမုံမှာပထဝီယာဘောတေဇောဝါယောစတဲ့ဖြစ်သဘောတရားလေးတွေရှိခု၉ခု၁၀ခုစတဲ့ရှိကြပါရဲ့ထိုသဘောတရားလေးတွေကိုဟုတ်တိုင်းမှန်စွာထိုးထွင်းသိမြင်ပါမှယုတ်တရားကိုစတဲ့အဲ့ဒီယုတ်သဘောတရားလေးတွေဒီကလကလေးတွေဟာဘလောက်ကြီးတယ်လို့မင်းတော့ဒီနေ့အနုမျိုးလို့ခေါ်ဆိုအပ်တဲ့အမုံလေးတွေတဲ့အစာပေါင်းများစွာသိငယ်လိမ့်မယ်လို့ယူဆရပါတယ်။အဲ့ဒါလောက်အလွန်အလွန်သိငယ်နေတဲ့ဒီယုတ်ကလအမုံလေးတွေဟာဖြစ်ပြီးတာနဲ့ချက်ချင်းပြည့်တယ်။တစ်ချက်ကမျက်စိတမိတ်လျှက်တဲ့ပြည့်ခေါ်ဆိုအပ်တဲ့အချိန်ကာကာလကိုအကျဉ်းပေါင်းကလေး9000ခန့်လောက်ပုံရင်တပုံခန့်လောက်သာတက်တန်းရှိမယ်အလွန်အလွန်လှလင်းမြန်မြန်ကြီးဖြစ်ဖြစ်နေတယ်အဲဒီလိုအလွန်အလွန်လှလင်းမြန်မြန်ဖြစ်ဖြစ်နေတဲ့ရုပ်သဘာဝဒေတာရှိတယ်အလားတူပဲပုံပြီးလှလင်းမြန်မြန်ဖြစ်ဖြစ်နေတဲ့နံသဘာဝဒေတာရှိအဲဒီရုပ်သဘာဝအစုပုံနံသဘာဝအစုပုံတွေပဲလို့ဟုတ်တိုင်းမှန်စွာသိခဲ့မယ်ဆိုရင်လည်းထိုအသည့်ဒီမှန်တယ်အဲဒီရုပ်တရားဒီနံတရားဒီဟာဆံရဆံရအကြောင်းတရားတွေကကျေးဇူးပြုပေးနေသည့်အတွက်ဖြစ်ပေါ်နေရတဲ့အကျိုးတရားတွေပဲလို့ဟုတ်တိုင်းမှန်စွာသိရင်လည်းမှန်တယ်။အကြောင်းတရားနဲ့တကွာသောတရုပ်နန္ဒီဟာဖြစ်ပြီးပြည့်နေတဲ့အလေးစားတရားတွေပဲဖြစ်ချင်းပြချင်းတန်ကျဖြစ်အမြဲမပြတ်အနှင်းပန်အနစ်ဆက်ခံနေရတဲ့ဒုက္ခတရားတွေပဲမပြည့်စုံပဲအကျေခက်အခိုင်မာနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တသဘောတရားတွေပဲလို့ဒီလိုဟုတ်တိုင်းမှန်စွာသိမယ်ဆိုရင်လည်းမှန်တယ်။အဲဒီလိုအသိကိုတော့ဝိဇ္ဇာဉာဏ်လို့ခေါ်ပါတယ်အဲ့ဒီလိုယုတ်တိနန်းနေလို့မသိပဲအကြောင်းတရားအစုပုံအကျိုးတရားအစုပုံလို့မသိပဲအနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံလို့မသိပဲယောက်ျားမိမပုဂ္ဂိုလ်သတ္တဝါအနေနဲ့သိမယ်လူနာမြမအနေနဲ့သိမယ်သားလို့သိမယ်သမီးလို့သိမယ်ဇနီးလို့သိမယ်မိလို့သိမယ်အဲ့ဒီလိုအသိတွေကိုမှားတယ်လို့ခေါ်ပါတယ်အဲ့ဒီအသိမှားဆိုတဲ့ဝိဇ္ဇာတရားကတရားရည်ရဲ့ဉာဏ်ပညာမျက်စိကိုကန်းအောင်သူကပြုလုပ်ထားတယ်ပုဂ္ဂိုလ်တ attva တဝူကိုတွေ့လိုက်ပြီဆိုလို့ချင်းဒါကသားပဲဒါကသမီးပဲဒါကအဖိုးကြီးဒါကအဖွားကြီးဒါကမိစသည်ဖြင့်ဒီလိုသာအသိမှောင်းအောင်သူကဉာဏ်ပညာမျက်စိကန်းအောင်ပရမတ္ထတရားတွေကိုဟုတ်တိုင်းမှန်စွာမသိအောင်သူကပိတ်ဖုံးထားတယ်။အဲ့ဒီပိတ်ဖုံးထားတဲ့အဝိဇ္ဇာနိရဏအပိတ်ဖုံးခံနေရတဲ့တရားတွေမှာနောက်ထပ်ထပ်ဆင့်ပြီးတော့ဗာတန်ရောက်စဉ်ကျုပ်ကနှောင့်ဖွဲ့ထားတယ်။တဏှာတိဟူသောတန်ရောက်စဉ်ကျုပ်ကရပ်ပနှောင့်ဖွဲ့ထားတယ်။ဒါလို့အတိမှားတဲ့အဝိဇ္ဇာကြောင့်သားဘောတွေ့တာတယ်သမီးလိုအတိမားတဲ့အဝိဇ္ဇာကြောင့်သမီးဘောတွက်တာလေအဖိုးကြီးလိုအတိမားတဲ့အဝိဇ္ဇာကြောင့်အဖိုးကြီးဘောတွက်တာလေအဖွားကြီးလိုအတိမားတဲ့အဝိဇ္ဇာကြောင့်အဖွားကြီးဘောတွက်တာလေရွှေလိုအတိမားတဲ့အဝိဇ္ဇာကြောင့်ရွှေဘောတွက်တာလေငွေဘောတွက်တာလေစသဖြင့်ဒီလိုတွက်တာမှုတန်ရောစဉ်တရားတဏှာတိဟုသောတန်ရောစဉ်ကြောင့်လည်းထပ်ပြီးရပ်ထောင်ဖွဲ့ထားတယ်အ
အဲ့ဒီလိုအဝိဇ္ဇာနိရဏအပိဖုံးခံရပြီးတော့တဏှာတိဟူသောကြောဖြင့်ရစ်ပတ်နှောင်ဖွဲ့ထားတဲ့ဒီတရားတွေသည်သန္ဓရာခီးကိုဘလောက်ရှည်ပါသလဲလို့လှမ်းကြည့်လိုက်ရင်အတိတ်သန္ဓရာခီးကလည်းဉာဏ်ဖြင့်အစဉ်လျောက်ပြီးကြည့်မယ်ဆိုရင်မဆုံးနိုင်ဘူးနောက်ထပ်အနာဂတ်သန္ဓရာခီးကလည်းသစ္စာလေးပါးကိုဟုတ်တိုင်းမစားမသိဘူးအဝိဇ္ဇာနိရဏကိုတွန်းကန်နိုင်တဲ့တွန်းလှန်နိုင်တဲ့စွမ်းအားမရှိသေးဘူးတဏှာတိဟူသောတယောစဉ်ကြောကိုလည်းမပြတ်တော့နိုင်သေးဘူးဆိုရင်နောက်ထပ်အနာဂတ်သန္ဓရာခီးရလဲဘလောက်ဆုံးမယ်ဘလောက်ရှင်းမယ်အတိအကျမပြောနိုင်နော်ဒါကြောင့်အနမတေခောယံဘိခဝေသန္တာရပုပ္ပခောတိနပညာယတိဝိဇ္ဇာနိဗ္ဗာဏံတတ္တနာတဏတံယောဇနာနသန္နဝတံသန္ဓရတံဘိခဝေသန္ဓရာဘိကိုရှုလင်းရှိကြကုန်သောပရိသတ်၄ပါးခြေသာခြေတမိတို့အယံသန္တာရောဤခဏအရဏတတ်တို့ယေဆမပြဖြစ်ပေါ်၍နေရာအစဉ်အတန်ဟုခေါ်ဆိုသောသန္ဓရာသည်အနမတေကောဉာဏ်ဖြင့်အစဉ်လျောက်ဖြင့်တော်လည်းမသိရမသိနိုင်သောအစရှိပေ၏အဝိဇ္ဇာနိဝရဏနာအဝိဇ္ဇာနိဝရဏတရားသည်ပိဖုံးကစီရသည့်ဖြစ်ပေတဏ္ဍာယောဇနာနာတဏ္ဍာတိဟုသောတန်ယောဇဉ်ကြောကရစ်ပအနောက်ဖွဲထားသည့်ဖြစ်ပေမန္တဝတံထိုဘဝမှာဤဘဝဤဘဝမှာထိုဘဝသို့ကြောင်ပြန်ပြန်ကျင်သည့်ကျေစားဖြစ်သွား၍နေကြရကုန်သောသန္ဓရာတံတခုတည်းသောဘဝ၌လည်းပဲထက်ခါတက်ခါကျင်သည့်ကျေစားဖြစ်သွား၍နေကြရကုန်သောသတ္တနံတတဝါတို့ဤပုဗ္ဗဂေါတိရှိသန္ဓရာခီအစွန်ဒီကနပညာယတိမတိအမတိနိုင်ပေ။ဟောတိသောဘိခဝေသမေယောယံမဟာသမုဒ္ဒောဩတုတ္တိဝိတုတ္တိနဘဝတိ။နတွေဝဟံဘိခဝေအဝိဇ္ဇာနိဝရဏံသတ္တနံတဏ္ဍာယောဇနာနံသန္ဓဝတံသန္ဓရာတံဒုက္ခတံအန္တကိရိယဝတာမိ။ဘိခဝေခြေတယံတို့ယံယတမေကာလေအကျဉ်ခါကာလ၌မဟာသမုဒ္ဒောမဟာသမုဒ္ဒရာကြီးသည်ဩတုတ္တိခန်းချောက်ပေလတဝိတုတ္တိအကျွမ်းမဲ့ခန်းချောက်ရွယ်ခန်းချောက်ရွယ်သောပေလတနဘဝတိမဖြစ်မရှိပေလတသောတမယောထိုကဲ့သို့သောအချင်းကားမျိုးသည်အတ္တိရှိသေးသည်သာလင်သည်တစ်ချိန်နော်မဟာသမုဒ္ဒရာကြီးတွေအကုန်လုံးခန်းချောက်သွားမယ်အဲ့ဒီလိုခန်းချောက်မဲ့အချင်းအကားဆိုတာတစ်ချိန်မှရှိပါသေးတယ်ဓမ္မတာစိတ်လာပြီဆိုလို့ရှိရင်ဒီကဘာကြီးပြတ်တယ်ပေါ့ကဘာမပြက်ခင်မှာတော့နေကတစင်းပဲကဘာပြက်တော့မယ်ဆိုလို့ရှိရင်တော့နေနှစ်စင်းထွက်လာပြီအဲ့ဒီနေနှစ်စင်းထွက်လာတဲ့အချိန်ခါမှာမြင့်ငယ်တွေချောင်းငယ်တွေအိုင်ငယ်တွေအလုံးခန့်ချောက်သွားပြီတစင်းထွက်ပြီးလို့ဝင်ဒီနေ့တပြိုင်နက်တည်းနောက်တစင်းကထပ်ပြီးထွက်တယ်ညရဲ့လို့မရှိတော့ဘူးတစင်းဝင်ပြီးတစင်းထွက်အဲ့ဒီလိုလှည့်လည်နေပြီဆိုလို့ရှိရင်တော့မြင့်ငယ်တွေချောင်းငယ်တွေအိုင်ငယ်တွေအလုံးခန့်ချောက်သွားပြီအဲအဲ့ဒီကနေပြီးတော့၃၀များအကြွေထွက်လာပြီဆိုရင်တော့မြေကြီးတွေအကုန်လုံးခန့်ချောက်သွားတယ်။၄၀ပေါ်လာပြီဆိုလို့ရှိရင်တော့အင်ကြီးတွေရှိသမျှမြေဖြားခံမြစ်တွေရဲ့မြေဖြားခံရဒေသမတည်ရှိနေတဲ့အင်ကြီးတွေမှန်သမျှအကုန်လုံးခန့်ချောက်သွားပြီ။၅၀တော့ပေါ်လာပြီဆိုလို့ရှိရင်တော့အဲ့မှာပလင်သမုဒ္ဒရာကြီးတွေခန့်ချောက်သွားပြီ။အဲ့ဒီအချိန်ဆိုတာတစ်ချိန်ရောက်လာလိမ့်မယ်နော်။မန္တရာကြီးမဆုံးသေးဘူးဆိုလို့ရှိရင်တော့ဒီသန္ဓရာကြီးတွေမှာတည်ရှိနေကြအောင်မယ်ဆိုလို့ရှိရင်တော့တရားဝတိဒီဒုက္ခနဲ့ကျင့်တယ်ဒီနေ့တွေ့ကြရမယ်နော်။ဒါကြောင့်ဘိက္ခဝေသန္ဓရာဘိကိုရှုလင်းရှိကြကုန်သောပရိသတ်၄ပါးခြေသာခြေသမီးတို့ယံယတမိတ်ကာလေအချင်းအချင်းကာကလနဲ့မဟာသမုဒ္ဓောမဟာသမုဒ္ဓရာကြီးသည်ဥဒ္ဒတတိအထက်သို့တက်၍ခန်းချောက်ပေလတဝိတုတတိအကျွမ်းမဲ့အကုန်ခန်းချောက်ရသွားပေလတနဘဝတိမဖြစ်မရှိပေလတသောတမယောထုခဲသောသောအချိန်ကာကလမျိုးသည်အဋ္ဌိရှိသေးသည်သာလင်သည်ဘိက္ခဝေသန္ဓရာဘိက္ခုရှုလင်းရှိကြကုန်သောပရိသတ်လေးပါခြေတာခြေသမီးတို့တရာတသမိတ်တမယေထုခဲသောသောအချိန်ကာကလမျိုး၌တော်လည်းပဲအဝိဇ္ဇာနိဝရဏံအဝိဇ္ဇာနိဝရဏတရားသည်ပိဖုံးကစီအကုန်သောကနာတယောဇနာနတဏှာတိဟူသောတန်ယောစဉ်ကြောကရပ္ပနှောင်ဖွဲ့၍ထားအကုန်သောသန္ဓဝတံထိုဘဝမှဤဘဝဤဘဝမှထိုဘဝတို့တပြောင်းပြန်ပြန်ကြည်လီကျက်စားပြည့်သွား၍နေကြရအကုန်သောသန္ဓရာတံတခုတည်းသောဘဝ၌လည်းပဲထက်ခါတက်ခါကြည်လီကျက်စားပြည့်သွား၍နေကြရအကုန်သောတတ္တနံတတ္တဝါတို့ဤဒုက္ခသာသန္ဓရာဝစီယဒုက္ခဤအန္တကိရိယာအဆုံးအပိုင်းချကောအဟံငါဖျားသည်နတ်တွေဘဝဒါမိဟောတော်မမူသည်သာလင်သည်အဲ့ဒီလိုသမုဒ္ဒရာကြီးတွေအလုံးခန့်ချောက်သွားပြီဆိုတဲ့အချိန်ကြီးတစ်ချိန်ပေါ်လာမယ်အဲ့ဒီလိုအချိန်ခါမျိုးမှာတော့လည်းပဲအဝိဇ္ဇာနိဝရဏတရားပိဖုံးကာစီထာခံနေရတဲ့တဏှာတိဟူသောတန်ရောက်စဉ်ကြောကရစ်ပတ်နှောင်ဖွဲ့ထားတဲ့တဘဝပြီးတဘဝတခုတည်းသောဘဝကနေဟိုဘဝဟိုဘဝကနေဒီဘဝထက်ခါတက်ခါကျင်းကျဲစားပြည့်သွားနေကြရတဲ့
တခုဒီသောဘဝမှာလည်းတက္ကတက္ကကျင်းလီကျက်စားပြည့်သွားနေကြရတဲ့ဒီတော်ရီရဲ့တန္တရာဝစီရဲ့ဒုက္ခကြီးကုန်ခန့်သွားမယ်လို့ငါဖျားဘယ်တော့မှမဟုတ်ဘူးနော်ဟောဒီတော်ဘိခဝေတမယောယံတိနေရူပပဒရာဇာတချက်တိဝိနတတိနဘဝတိနတွေဝဟံဘိခဝေအဝိဇ္ဇာနိဝရဏနတ္တနာတနာတံယောဇနာတံတန္တဝတံတန္တရာတံဒုက္ခတအန္တကိရိယဝဒါမိဘိခဝေတန္တရာဘိခုရှုလေရှိကြကုန်သောပရိသတ်လေးပါခြေသာခြေသမီးတို့ယံယံသမင်္ဂလေးအချင်းအချင်းကာကလ၌သိနေရူပပဒရာဇာမြင့်မောတောင်းမြင့်သည့်တချက်တိလောင်းကျော်၍သောဘေလတံဝိနာတတိပြောက်ပြွေ၍သောဘေလတံနဘဝတိမဖြစ်မရှိဘေလတံသောသမယောထိုကဲ့သို့သောအချင်းကာကလမျိုးသည်ဟောတိရှိသေးသည်သာလျှင်ဒီနေက၅ဆင်းကနေပြီးတော့နောက်ဆုံး၆ဆင်းထွက်လာပြီ၆ဆင်းထွက်လာပြီဆိုလို့ချင်းစကြဝဠာတစ်ခုလုံးအကုန်လုံးအခိုးတွေဖုံးသွားပြီအဲခုနှစ်ဆင်းလည်းထွက်ကောအကုန်လုံးလောက်ပြီလောင်းလိုက်တဲ့အချိန်ခါမှမြင့်မို့တောင်းမကြံအလုံးစက်ကြဝလာတစ်ခုလုံးအကုန်လုံးလောင်ကျွမ်းသွားပြီအဲ့ဒီလိုလောင်ကျွမ်းမဲ့အချိန်ခါမျိုးဆိုတာတစ်ချိန်ရှိအောင်မယ်နော်ရှိတော့ဘာဖြစ်တယ်လဲဘိက္ခဝေရှင်းသားရတော့အဝိဇ္ဇာနိဝရဏနာအဝိဇ္ဇာတိဟူသောနိဝရဏတရားတိပိဖုံကစီအတ္တိဖြစ်ပေတဏ္ဍတယောဇနနာတဏ္ဍတိဟူသောတန်ယောစဉ်ကျောကရစ်ပအနှောင်ဖွဲထအတ္တိဖြစ်ပေတဏ္ဍဝတံထိုဘဝမှာဤဘဝဤဘဝမှာထိုဘဝတို့တပြောင်းပြန်ပြန်ကြည်လင်ကျစွာပြည့်သွား၍နေကြရအကုန်သောသန္တရာတံတခုတည်းသောဘဝ၌လည်းပဲထကထကကြည်လင်ကျစွာပြည့်သွား၍နေကြရအကုန်သောတတဏံတတဝါတို့ဤဒုက္ခတသန္တရာဝစီယဒုက္ခဤအန္တကိရိယံအဆုံးအပိုင်းချကိုအဟံငါပြာတိနတွေဝဝဒါမိဟောတော်မမူသည်သာလင်သည်အဲ့ဒီလိုကဘာမီးလောင်မီအလုံးပြာကျသွားပြီထိုအချိန်ကမျိုးမှာတော့လည်းပဲသရဝတိရဲ့တန္တရာဝစီရဲ့ဒုက္ခကြီးကုံဆုံးသွားလိမ့်မယ်လို့ငါပြောမဟုတ်ဘူးတန္တရာခီးဆုံးအောင်မလုပ်နိုင်တဲ့ရင်ချစ်ခီးဆက်ကြရအောင်မယ်နော်အဲဒီလိုခီးဆက်လိုက်တဲ့အချိန်ခါလေးမှာမိမိတို့ဘာကိုလိုချင်တယ်လဲသို့မဟုတ်ခီးပဲဆုံးကျင်သလားနောက်ထပ်တန္တရာခီးတစ်ခုရှိနေရင်လည်းအကောင်းနဲ့အဆွန်နှစ်ခုရှိတဲ့အ낵ကအကောင်းကိုပဲအလိုရှိသလားမကောင်းကိုပဲအလိုရှိသလားဒီအချိန်ခါဟာမိမိတို့ဆုံးဖြတ်ချက်ရယူရမယ်အချိန်ခါမျိုးဖြစ်ပါတယ်လူဘဝဟာလမ်းဆုံးတစ်ခုဖြစ်ပါတယ်အဘယ်သန္တရာခီးကိုလည်းလွယ်လွယ်လေးနဲ့သွားလို့ရတယ်နတ်ရွာသူကတိကိုလည်းလွယ်လွယ်လေးသွားလို့ရတယ်နိဗ္ဗာန်ကိုလည်းသွားခြင်းနဲ့အလိုရှိပါတယ်ဆိုရင်လွယ်လွယ်နဲ့သွားလို့ရနိုင်တယ်နေရာဌာနလမ်းဆုံးတစ်ခုဖြစ်ပါတယ်မိမိတို့တရွေးချယ်တက်ဖို့လိုတယ်တနည်းအားဖြင့်တော့ကြိုတင်ပြင်ဆင်မှုရှိတတ်ဖို့လိုအပ်ပါတယ်ကြိုတင်ပြင်ဆင်မှုမရှိရင်တော့အများသွားနေကြလမ်းအတိုင်းမိမိတို့သွားရမယ်သဘောတော့ရှိတယ်နော်ဒါကြောင့်မြတ်စွာဘုရားကကြိုတင်ပြင်ဆင်ခြင်းပြင်းစင်စီလိုသည့်အတွက်ဖန်ဆက်ဟောလေတရားဓာပိဘိခဝေတာဂတုလဘတော်တန်လေးခီလေတန်လေးခီလေဝါထံမေဝါဥပနိဘတော်ဘိခဝေစိတ္တယံတို့တရားဓာပိဖြစ်သည့်ဖြစ်ရာနှဲ့ခင်ဖွဲ့ရာလောကဥပမာတိကဂတုလဘတော်တောက်ဖြင့်ဖွဲ့ရှိ၍ထားအပ်တော်တာခွေကိုတန်လေးမြင်းမြန်သောခီလေဝံကုန်၌တော်၎င်းထံမေဝါတိုင်းတိုင်းတော်၎င်းဥပနိဘတော်ဖွဲ့ရှိ၍ထားအပ်သည့်အတ္တဖြစ်လျာ၏ဖွဲ့ရတော်နော်ဟိုအိမ်သွားလိုက်ဒီအိမ်သွားလိုက်ဟိုအိမ်ပြေးလိုက်ဒီအိမ်ပြေးလိုက်အဲ့ဒီလိုပြည့်တတ်တဲ့ခွေးတကောင်ကိုခွေးပိုင်ရှင်များကနေပြီးတော့ဟိုအိမ်ဒီအိမ်ဟိုလည်းဒီလည်းမလဲနိုင်အောင်ဘာလုပ်တလဲလယ်ဘေးမှာတောက်လို့ခေါ်ဆိုအပ်တဲ့အရာဝတ္ထုတစ်ခုကိုဆွဲချီထားတယ်အဲတောင်စုပ်လောက်တရောင်လောက်ရှိကောင်းရှိမယ်ဒုတ်တူတစ်ချောင်းပေါ့ဒုတ်တူတစ်ချောင်းကိုခလဲကနေပြီးတော့ချီချီပြီးတော့ဒီဒုတ်တူကိုခွေးရဲ့လယ်ဘေးမှာချီထားပေးလိုက်ခွေးရဲ့ဒူးလောက်နဲ့တဲ့လောက်တဲ့နေရာမှာမှန်းချီထားလိုက်တယ်အဲဒီလိုချီထားလိုက်ပြီဆိုလို့ရှိရင်ဒီခွေးပြည့်တဲ့အခါမှာဒီတောက်ကဒီခွေးရဲ့ရှေ့လက်နှစ်ဖက်ရှိတဲ့ဒူးကိုရိုက်နေတဲ့အတွက်ဒီခွေးဟိုပြည့်ဒီပြည့်သိမ့်မပြေတော့ဘူးအဲဒီလိုမပြေနိုင်အောင်ဆိုတော့ဤပဲချက်နဲ့ခွေးပိုင်ရှင်များကလက်ဘေးမှာတောက်ကြီးတစ်ခုဆွဲပေးထားလိုက်နော်အဲဒီတောက်ကြီးတစ်ခုဆွဲထားတဲ့ခွေးဒီခွေးကိုဒီလောက်တောက်ဆွဲရုံနဲ့မကျင်တန်သေးတဲ့အတွက်နောက်ထပ်ပိုင်ရှင်တွေကလည်းကြိုးတစ်ချောင်းနဲ့ထပ်ပြီးသေးချာခြီးပြီးတော့အမတန်မြဲမြံခိုင်ကပ်နေတဲ့တိုင်ကုန်းတစ်ခုမှာတိတိကျကျချီထားပြီချီထားလိုက်တဲ့အတွက်ဒီခွေးဘာဖြစ်လဲသောဂိစတိစေပိတမေဝခီလဝထမ္မဝဥပဂိစတိတတိစေပိတမေဝခီလဝထမ္မဝဥပဒိဋ္ဌတိနိသိတိစေပိတမေဝခီလဝထမ္မဝဥပနိသိတိနိပိစတိစေပိတမေဝခီလဝထမ္မဝဥပနိပိစတိသောထိုခွေးသည်စေပိဂိစတိအကယ်၍သွားမူလီသွားညာအံတမေဝခီလဝထမ္မဝထုံကောက်ကိုသော၎င်းထိုတိုင်ကိုသော၎င်းဥပကိစ္စတိကဲ့၍သွားပေ၏စေမီတေတတိအကဲ၍ရမုန်လီယညာအံ
တမေဝခိလဝထုံကောကိုသောလကောင်းတမေဝဓမ္မဝထိုတိုင်ကိုသောလကောင်းဥပတိတ္တိကာ၍ရပ်ပေ၏စေပိနိတိတတိအကရွေးထိုင်မူလီထိုင်ညာတမေဝခိလဝထုံကောကိုသောလကောင်းတမေဝဓမ္မဝထိုတိုင်ကိုသောလကောင်းဥပနိတိတတိကာယ၍ထိုင်ပေ၏စေပိနိပိစတိအကရွေးအိမ်မူလီအိညာတမေဝခိလဝထုံကောကိုသောငုတ်ကိုသောလကောင်းတမေဝဓမ္မဝထိုတိုင်ကိုသောလကောင်းဥပနိဗ္ဗေဇတိကာယေအိဗေဣ။လည်းဘေးမှာလည်းတောင်ကြီးဆွဲထားတယ်။မြဲမြံခိုင်ခန့်နေတဲ့ငုတ်တခုသို့မဟုတ်တိုင်းတိုင်းမှာဒီခွဲကိုခိုင်ခန့်တဲ့ကျွတ်တစ်ချောင်းနဲ့ဖြီးထားတယ်။အဲဒီလိုဖြီးထားလိုက်တဲ့အချိန်ခါမှာဒီခွဲဟာအကရွေ့သွားရင်ဘယ်လိုသွားမလဲ။ဒီတိုင်ဒီငုံနှမ်းမှာပဲကပ်ပြီးသွားရအောင်။အကရွေ့ရက်မယ်ဆိုလို့ရှိရင်လည်းဒီတိုင်နဲ့ဒီငုံနှမ်းမှာပဲကပ်ပြီးရမယ်။ထိုင်မယ်ဆိုလို့ရှိရင်လည်းဒီတိုင်နဲ့ဒီငုံနှမ်းမှာပဲကပ်ပြီးတော့ထိုင်မယ်။အိမ်မယ်ဆိုလို့ရှိရင်လည်းဒီတိုင်နဲ့ဒီကုန်နှမ်းမှာပဲကပ်ပြီးတော့အိမ်မယ်တခြားသွားလို့ရလားမရဘူးဘာဖြစ်လို့လဲလည်းဘေးမှာလည်းသူကတောက်ကြီးဆွဲထားတယ်မြဲမြံခိုင်ခန့်တဲ့ကျိုးတစ်ချောင်းနဲ့မြဲမြံခိုင်ခန့်နေတဲ့တိုင်တိုင်တော့ဖို့ငုတ်တခုမှတော့လည်းတတိချာချာကြက်ကြက်နဲ့ချီထားတယ်ဒါကဥပမာစကားရက်လေးပဲအဲ့ဒီဥပမာလေးဟောပြီးတော့မြတ်စွာဘုရားကဒီနေ့တရားဟောနေတဲ့ပုဂ္ဂိုလ်အဝင်ပါပေါ့နော်တရားနာပရိသတ်အပေါင်းတော်ကောင်းတို့ပဲလှည့်ပြီးတော့မြတ်စွာဘုရားကဥပမေးရလေးနဲ့အနေနဲ့ဆက်ပြီးဟောပြန်တယ်ဘယ်လိုဟောလဲဒီဝမိဝခောပိကဝေအတုတဝါဖုတ္တဇဏောရူပံဧတံမမဧတောဟမတ္တမိဧတောမိအတ္တတိတမနုပတ္တတိဝေနံတင်ညာသင်္ခါရေဝိညာဏဧတံမမဧတောဟမတ္တမိဧတောမိအတ္တတိတမနုပတ္တတိပိကဝေစေတယံတောဧဝမိဝခောဤဥပမအတုတာလျင်အတုတဝါအာဂမတုဒ္ဓအဓိကမတုဒ္ဓဟုခေါ်ဆိုသောအကြမြင့်ဘုဒ္ဓမရှိသောပုထုဇဏောပညာမျက်စိကံရည်နေသောပုထုဇဉ်ငမိုက်သားသည်ရူပံယုတ်တရားကိုဧတံဤယုတ်တရားတိကမမငါဤယုတ်တရားတိဧသောဤယုတ်တရားတိကအဟမတမိငါတိဧသောဤယုတ်တရားတိကမေငါဤအတ္တတိအတ္တတိဟု၍တမနုပတ္တိဆွေလန်းထင်မြင်ရှုစဉ်ခြင်း၍နေပေ၏ယုတ်တေကိုပရမတ္ထတဘာဝဆိုင်အောင်ဟုတ်တိုင်းမှန်စွာမသိဘူးအဲ့ဒီလိုမသိတာကနှစ်မျိုးသင်သိတဲ့အနေနဲ့လည်းမသိဘူးမသိဘူးကျင့်သည့်အနေနဲ့လည်းမသိဘူး။သင်သည့်နဲ့သိတယ်ဆိုတာကတော့အာဂမတုဒ္ဒလို့ခေါ်ပါတယ်။ကျင့်သည့်အနေနဲ့သိတယ်ဆိုတာကတော့ဒီယုတ်နဲ့ဆက်ရှင်းပါလို့ခေါ်ဆိုအပ်တဲ့ယုတ်ပြားတွေယုတ်ကလကလေးတွေကိုမြင်ရမယ်ယုတ်ကလတခုတခုမှာပထဝီအဘတိဇောဝါယသတိဖြင့်သဘောတရားလေးတွေသိခုကိုယ်ကုသတိဖြင့်ခွဲခြားသိဖြာပြီးသိနိုင်ရမယ်။အဲဒီလိုလေယုတ်တွေကိုပရမတ်ဆိုင်အောင်မသိဘူး။သင်သည့်ကျင့်သည့်ဒီအတိနှံမျိုးဖြင့်ဟုတ်တိုင်းမှန်စွာမသိတဲ့ဒီပညာမျက်စိကန့်နေတဲ့ပုထုဇဉ်ငမိုက်သားသည်ယုတ်တရားကိုသူကဘယ်လိုယူဆတယ်လဲဧတံမမငါရဲ့ယုတ်တရားပဲဧသောဟမတ္တမိငါပဲဧသောမိအတ္တငါရဲ့အတ္တပဲလို့ဒီလိုပဲသူကဆွေးနွမ်းခြင်းဖြင့်ရှုဆင်းခြင်းနေတယ်နော်ဝေဒနာဝေဒနာတရားကိုသင်ညာသင်ညာတရားကိုသင်္ခါရေသင်္ခါရစတေသိသင်္ခါရတရားစုတို့ကိုဝိညာဏအတိစေဝိညာဉ်ကိုဧတံဤအတိစေဝိညာဉ်ဤကဧတံဤဝေဒနာသင်ညာသင်္ခါရဝိညာဉ်ဤကမမငါရဲ့ဝေဒနာသင်ညာသင်္ခါရဝိညာဉ်ဤဧသောဤဝရဏတင်ညာတင်္ခါရဝิญญဉ္ဇိကအဟမတမိငါတိဧသောဤဝရဏတင်ညာတင်္ခါရဝิญญဉ္ဇိကမိငါဤအတ္တတိအတ္တတိဟုယတမန္တုပတ္တိဆွေလန်းခြင်းဖြင့်ရှုစဉ်ကြီးဝေနေပေ၏ဝေနာတင်ညာတင်္ခါရဝิญญဉ္ဇိခေါ်တဲ့နံခန္ဓာ၄ပါးကိုလည်းငါပဲငါဟာပဲငါရဲ့အတ္တပဲလို့ဒီလိုပဲဆွေလန်းခြင်းဖြင့်ရှုစဉ်ခြင်းပြီးတော့နေတယ်နော်ဘုန်းကြီးတို့ခန္ဓာကိုယ်ကိုတက်ခွဲလိုက်တဲ့အခါပေါ်ပရမတ္ထဉာဏ်ပညာမျက်စိနဲ့တက်ခွဲကြည့်လိုက်ရင်ယုတ်တရားတစုနံတရားတစုရှိပါတယ်အဲ့ဒီနန္တရားတွေကိုမြတ်စွာဘုရားကဝေဒနာတဘုံ၊သင်ညာတဘုံ၊သင်္ခါရတဘုံ၊ဝิญဉ္ဇဉ်တဘုံ၄ဘုံပုံပြီးတော့ဝိပဿနာရှုခွက်ကိုဟောထားတယ်။ဒါကိုခန္ဓာ၅ပါးနည်းလို့ခေါ်ပါတယ်။အဲ့ဒီခန္ဓာ၅ပါးကိုခန္ဓာ၅ပါးတွေဟာဖြစ်ပြီးတဲ့ချက်ချင်းပြတ်တယ်။ဒါကငါပဲ၊ဒါကငါဟာပဲ၊ဒါကငါရဲ့အတ္တပဲလို့ဒီလိုပြောပြလောက်သည့်အချိန်အခါလေးတောင်နည်းနည်းလေးမှမရှိဘူး။ဖြစ်ပြီးတဲ့ချက်ချင်းပြတ်တယ်။ဒါကပရမတ္ထဓမ္မသဘာဝပဲ။ဘာဖြစ်လို့ဒီလိုဖြစ်ပြီးတဲ့ချက်ချင်းပြရတယ်လို့မေးတော့ဒီခန္ဓာငါးပါးယုတ်တရားနံတရားတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုယ်တိုင်ကလည်းအနိစ္စဒုက္ခအနတ္တဖြစ်နေတယ်။အနိစ္စဒုက္ခအနတ္တဖြစ်နေတဲ့အကြောင်းတရားတွေကြောင့်ဖြစ်ပေါ်လာရတဲ့ဒီခန္ဓာငါးပါးယုတ်တရားနံတရားတွေဟာလည်းဘယ်လိုလုပ်ပြီးတော့မှအနိစ္စဒုက္ခအတ္တမဖြစ်နိုင်ဘူး။အနိစ္စဒုက္ခအနတ္တပဲဖြစ်နေရတယ်။ဒါကသဘာဝပဲနော်။အဲ့ဒီသဘာဝကိုဟုတ်တိုင်းမှန်စွာမသိတဲ့အတွက်မသိတဲ့ပုဂ္ဂိုလ်တွေကဒီယုတ်ဝိညာဉ်တညာသင်္ခါရဝิญဉ္ဇဉ်ခေါ်တဲ့ခန္ဓာငါးပါးယုတ်တရားနံတရားတွေကိုငါဟာပဲငါပဲငါရဲ့အတ္တပဲလို့ဒီလိုဆွလန်းခြင်းဖြင့်ရှုဆင်ခြင်းပြီးတော့နေတယ်။အဲဒီလိုဆွလန်းခြင်းဖြင့်ရှုဆင်ခြင်းနေတဲ့အပိုင်းမှာငါရဲ့အတ္တပဲလို့ဆွလန်းခြင်းဖြင့်ရှုဆင်ခြင်းတာကတော့ဒိဋ္ဌိပဲ။
ငါဟာလို့ဆွေးနှံထင်မြင်ရှုဆင်ခြင်နေတာကတော့တဏှာငါပဲလို့ဆွေးနှံထင်မြင်ရှုဆင်ခြင်နေတာကတော့မာနတဏှာမာနဒိဋ္ဌိနော်အဲ့ဒီဒိဋ္ဌိကလက်ဘင်းခွေးရဲ့လက်ဘင်းမှာဆွဲထားတဲ့တောက်ကြီးနဲ့တူတယ်နော်ငါဟာလို့ဆွေးနှံနေတဲ့ဒီတဏှာဆွဲကတော့ဘုနကခွေးကိုလက်ဘင်းမှာခိုင်အောင်ခြိထားတဲ့တိုင်ကုန်းနဲ့ပုတ်ပြီးတော့ကပ်ပြီးတော့ခြိထားတဲ့ကျိုးနဲ့တူတယ်တဲ့နော်အဲ့ဒါအဝိဇ္ဇာဆိုတဲ့နိဗ္ဗာန်တရားပိန်ဖုံးထားတဲ့တရားရည်ရဲ့တန်တမာလေဘေးမှာဒိဋ္ဌိဆိုတဲ့တောက်ကြီးဆွဲပြီးတော့တဏှာဆိုတဲ့တန်ရုပ်စဉ်ကျုပ်ဖြင့်တိုင်းတိုင်းမှာမြဲမြံခိုင်ခန့်နေတဲ့တိုင်းတိုင်းမှာရှိထားတဲ့အဲ့ဒီတိုင်းကဘာနဲ့တူလဲလို့မေးတော့ခန္ဓာ၅ပါးပဲနော်မိမိရဲ့ခန္ဓာ၅ပါးလည်းဖြစ်တယ်သူတစ်ပါးရဲ့ခန္ဓာ၅ပါးလည်းဖြစ်တယ်အဲ့ဒီခန္ဓာ၅ပါးဆိုတဲ့ခြိတိုင်းသုံးဖို့ငုတ်တကုမြဲမြံခိုင်ခန့်နေတဲ့ငုတ်တကုမှာတဏှာဒီဟုသောတန်ရုပ်စဉ်ကျုပ်ဖြင့်တရားလေးကိုခြိထားတယ်ရှိထားလိုက်တဲ့အတွက်ဒီလိုလက်ဘင်းမှာဒိဋ္ဌိဆိုတဲ့တောင်းကြီးအစွဲခံရပြီးတော့တဏှာတိဟူသောတန်ရောစေကျိုးဖြင့်ခန္ဓာ၅ပါးဆိုတဲ့ရှိတိုင်းမှာအထီးခံရတဲ့ဒီတရားတွေဟာဘယ်လိုဖြစ်လာသလဲသောကိစ္စတိစေပြီးဤမေပိစုပါဒနဲ့ခန္ဓာဥပါကိစ္စတိဒိဋ္ဌိစေပြီးဤမေပိစုပါဒနဲ့ခန္ဓာဥပါဒိဋ္ဌိနိသိတတိစေပြီးဤမေပိစုပါဒနဲ့ခန္ဓာဥပါနိသိတတိနိပိစတိစေပြီးဤမေပိစုပါဒနဲ့ခန္ဓာဥပါနိပိစတိသောထိုတတ္တဝါသည်စေမိကိစ္စတိအကြွေသွားမူလီသွားညာအဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနံတရားတို့ကိုဥပကိစ္စတိကြွေသွားဖြစ်၏စေမိဒိဋ္ဌိအကြွေရမူလီညာအဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနံတရားတို့ကိုဥပဒိဋ္ဌိကြွေရပ်ဖြစ်၏စေမိနိသိဒိဋ္ဌိအကြွေထိုင်မူလီထိုင်ညာအဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနံတရားတို့ကိုဥပနိတိတတိကွယ်ထိုင်မည်ဤစေပိနိပိစတိအကွယ်၏အိမ်မုန်ဤအိညာဟဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနံတရားတို့ကိုဥပနိပိစတိကွယ်၏အိပေဤဒီနေ့တရားနာနေတဲ့ပရိသတ်တွေတရားနာပြီးရင်ပယ်သွားကြမယ်ဟမ်အဲ့ဒါပဲပယ်မသွားအိမ်မယ်ဟမ်ခန္ဓာ၅ပါးနဲ့မှပဲသွားပြီးအိပ်ကြမယ်တဲ့ဟုတ်တယ်မဟုတ်ဘူးလားဟုတ်နေတယ်မိမိခန္ဓာ၅ပါးလည်းဖြစ်ခြင်းဖြစ်မယ်ကရဘခန္ဓာ၅ပါးလည်းထက်လောင်းထားတာလည်းဖြစ်ခြင်းဖြစ်မယ်လေဘေးမှာတိတိဆိုတဲ့တောက်ကြီးလည်းအစွဲထားတယ်တဏှာတိဟူသောတန်ရုပ်စဉ်ကျိုးကလည်းဒီခန္ဓာ၅ပါးနဲ့မြင်ခိုင်ခိုင်ခန့်ခန့်လည်းခြိထားတယ်ခြိထားတဲ့အတွက်ကြောင့်အကရွတ်သွားရင်လည်းပဲသွားမလဲဒီခန္ဓာ၅ပါးနဲ့ပဲကပ်ပြီးတော့သွားမယ်ရက်ရင်လည်းဒီခန္ဓာ၅ပါးနဲ့မှပဲကပ်ပြီးတော့ရက်မယ်ထိုင်ရင်လည်းဒီခန္ဓာ၅ပါးနဲ့မှပဲကပ်ပြီးထိုင်မယ်အိတ်လည်းဒီခန္ဓာ၅ပါးနဲ့မှပဲကပ်ပြီးတော့အိတ်နေမယ်အဲဒီလိုအိတ်နေခဲ့ရင်ဘာဖြစ်လဲဒီသန္တာဝစီရဲ့ဒုက္ခကြီးမှလွတ်နိုင်ပါမလားမလွတ်နိုင်ဘူးသန္တာခိဟာရှင်းမလားတိုးမလားရှင်းနေလိမ့်မယ်နော်သန္တာခိရှင်းခြင်းနဲ့ဆိုလို့ရှိရင်ဒီခန္ဓာ၅ပါးနဲ့မှပဲကပ်ပြီးတော့သွားဖို့ရပ်ဖို့ထိုင်ဖို့အိပ်ဖို့လိုတယ်သန္တာခိမရှင်းခြင်းမှာဘူးတပည့်တော်တို့ကအဆုံးတတ်ခြင်းပါတယ်ဆိုရင်တော့မလုပ်မလဲဒီခန္ဓာ၅ပါးနဲ့မှမရပ်ဖိဖို့ဒီခန္ဓာ၅ပါးနဲ့မှကပ်ပြီးမသွားမိဖို့ခန္ဓာ၅ပါးနဲ့မှကပ်ပြီးမရမိဖို့ခန္ဓာ၅ပါးမှနားမှကပ်ပြီးတော့မထိုင်မိဖို့ခန္ဓာ၅ပါးနားမှကပ်ပြီးမအိပ်မိဖို့လိုတယ်နော်ဒီလိုလိုခဲ့တယ်ဆိုလို့ရှိရင်တော့ခန္ဓာ၅ပါးနားမှကပ်ပြီးတော့မရလဲမရမသွားလဲမသွားခြင်းဘူးရလဲမရခြင်းဘူးထိုင်လဲမထိုင်ခြင်းဘူးအိပ်လဲမအိပ်ခြင်းပါဘူးဆိုလို့ရှိရင်ဘာလုပ်ရမလဲနော်လုံငန်းခွင်လေးကိုမြတ်စွာဘုရားနည်းနည်းလေးဏိဒံပြောထားတယ်တသမတရားဘိခဝေအဘိခဏတကံစိတ်တံပစ္ဆဝခိတ္တပံဒီကရတမိတံဟိတံစိတ်တံတံကိလေသာရာပြေနာဒောတိနာမောဟိနာတိဘိက္ခဝေသန္တရာပြေကိုရှုလေရှိကြကုန်သောပရိသတ်လေးပါခြေသာခြေသမီးတို့တသမထို့ကြောင့်ဤအီသန္တရာတော်များတွင်၌ဒုံမေသင်ခြေသားတို့သည်သင်ခြေသမီးတို့သည်ဤတံစိတ်တံဤငါတို့ရဲ့စိတ်သည်ဒီကရတံနိညင်သန္တရာရှင်မြင့်စွာသောအချိန်ကာလတို့ပလုံးရာဂိနာရာဂကြောင့်ဒောတိနာဒောတာကြောင့်မောဟိနာမောဟကြောင့်သံဃိလေထံတိညင်လွန်း၍နေကြပေ၏ဟု၍ဣတိအေဝံဤသို့လျင်အဘိခဏံမကြခဏအမျက်မပြတကံစိတ်တံမိမိတို့ရဲ့စိတ်ကိုပိဿဝခိတပံဆင်ခြင်းသည့်ဆင်ခြင်းတိုက်ပေ၏ငါတို့ရဲ့စိတ်ဟာနေ့ညနန္ဒရာရှင်မြင့်စွာသောအချိန်ကာလတို့ပလုံးရာဂကြောင့်ညင်လွန်းနေရတယ်ဒေါသကြောင့်ညင်လွန်းနေရတယ်မောဟကြောင့်ညင်လွန်းနေရတယ်လို့ဒီလိုမိမိတို့ရဲ့စိတ်ကိုမကြခဏဆင်ခြင်ပေးသမှာဘာကြောင့်လဲစိတ္တတံဂိလေသာဘိက္ခဝေတန္တံတံဂိလေသာတိစိတ္တဝရဏတတ္တဟိတောဇံတိဘိက္ခဝေတံဂရာဘုခေရှိနေစိတ္တကုန်သောပြိတ္တလေးပါစိတ္တจิตမိတော့
ိတ္တတံကိလေသာစိတ္တဉာဏ်ချင်းကြောင့်တတ္တတ္တဝါတို့ဒိတံကိလေသာတင်ဉာဏ်ချရကုန်၏ဝိဒါဝဒါနစိတ်ဖြူစင်တန်ရှင်ချင်းကြောင့်တတ္တတ္တဝါတို့ဒီဝိသုဇံတိစင်ကြရကုန်၏ဘာကြောင့်ဒီလိုမိမိတို့ရဲ့စိတ်ကိုခဏခဏစဉ်းကျင်ပေးရမလဲမြတ်စွာဘုရားကအကြောင်းပြထားတယ်နော်စိတ်တည်းဉာဏ်ဝင်ခဲ့ရင်တရားတွေဉာဏ်ဝင်ကြတယ်စိတ်တည်းဖြူစင်တန်ရှင်ခဲ့ရင်တရားတွေဖြူစင်တန်ရှင်တယ်ပုဂ္ဂိုလ်တယောက်ကအမတန်ဝေကောင်းဆက်လာတယ်ဝိသာဆင်ရင်ထားတယ်အမတန်ဖိလိပြင်ဆင်ထားတယ်ဒါပြင်လည်းဘလောက်ပဲတန်ရှင်းနေပြီမဲ့လို့ဒီပုဂ္ဂိုလ်ရဲ့အတွင်တန်တမ်းမှစိတ်ဓာတ်တွေကရာဂကြောင့်ညင်ဝန်းနေမယ်ဒေါသကြောင့်ညင်ဝန်းနေမယ်မောဟကြောင့်ညင်ဝန်းနေမယ်ဆိုရင်ဒီပုဂ္ဂိုလ်ကဖြူစင်တန်ရှင်းနေတဲ့ပုဂ္ဂိုလ်လို့ဘုရားကမဟောဘူးပုဂ္ဂိုလ်တယောက်ဒီအဲရှင်တို့ဘာလို့ဇတိဖြစ်ဇတိဖြစ်အငြိကြီးတွေလင်းကြံနေခြင်းလဲနေပါစေဒါပြင်းနဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမအတွင်းဣဇ္ဇတတဏ္ဍာမရာဂကြောင့်ညင်ဝမ်းမှုလည်းမရှိဘူးဒေါသကြောင့်ညင်ဝမ်းမှုလည်းမရှိဘူးမောဟကြောင့်ညင်ဝမ်းမှုလည်းမရှိဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာစိတ်ဓာတ်တွေဖြူစင်တန်ရှင်းနေပြီဆိုရင်ဒီတရားကိုဘုရားရှင်ကတန်ရှင်းတဲ့တရားလို့ဒီလိုခေါ်တယ်နော်ဒါကြောင့်စိတ်ဓာတ်ညင်ဝမ်းရင်တရားတွေညင်ဝမ်းကြတယ်စိတ်ဓာတ်တွေဖြူစင်တန်ရှင်းခွင့်ရင်တရားတွေဖြူစင်သွားကြတယ်စိတ်ဓာတ်တွေညင်ဝမ်းခွင့်ရင်တရားတွေညင်ဝမ်းနေတဲ့အတွက်စိတ်ဓာတ်တွေဖြူစင်တန်ရှင်းရင်လည်းတရားတွေဖြူစင်တန်ရှင်းသွားနိုင်တဲ့အတွက်ကြောင့်မိမိတို့ရဲ့စိတ်ကိုမိမိတို့မကြခဏဆင်ခြင်ပေးပါဘယ်လိုဆင်ခြင်ရမလဲငါတို့ရဲ့စိတ်ဒီရာဂကြောင့်ညင်ဝမ်းနေရတယ်ဒေါသကြောင့်ညင်ဝမ်းနေရတယ်မောဟကြောင့်ညင်ဝမ်းနေရတယ်လို့ဒီလိုမကြခဏဆင်ခြင်ပေးပါဆိုပြီးမြတ်စွာဘုရားတိုက်တွန်းထားတယ်နော်ဘယ်လိုတော့တရားနာပရိသတ်တွေဆင်ခြင်တဲ့ကလားမဆင်ခြင်နေဘူးလားဆင်ခြင်တဲ့ဘာကြောင့်လဲရာဂကြောင့်စိတ်ဓာတ်တွေကညင်ဝမ်းပြီဆိုရင်ဒါသာကြောင့်စိတ်ဓာတ်တွေလည်းညံ့နေပြီဆိုရင်မောဟကြောင့်စိတ်ဓာတ်တွေလည်းညံ့နေပြီဆိုရင်ဒုရကတောတာမောဟတွေကြောင့်စိတ်ဓာတ်တွေညံ့နေတော့ဘဝတက်ကိုပြုံးကနေသေးသွားလို့အဆုံးတက်ခဲ့ရမယ်ဆိုရင်ထိုပုဂ္ဂိုလ်ရဲ့လဗျာဂတိသည်ကောင်းရာတက္ကတိဘယ်လိုမှမရောက်ဘူးအပေလေးဘုံတဘုံဘုံကိုကျင်းတဲ့ဧကံရောက်မယ်လို့မြတ်စွာဘုရားဟောထားတယ်နော်တသမိစေတမယေခလံကရိယသတ္တမိစေတမယေကာလံကရိယဌာနမေတ္တာဝိသတိယံတွင်နဂတိတံအညတရံကတိကိစေယနိရိယံဝတ္တိသန္ဒယနိဝါသတ္တမိတမယေထိုကဲ့သို့သောနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေသည့်ထိုချင်းကမျိုး၌စေကာလံကရိယအကြွေမြတ်တည်သွားညာဧဝံတတိဤသို့တည်သောသတိရှိသောနိရိယံဝငရေမူလဖြစ်သောတတိသန္ဒယနိဝါတတိသံမူလဖြစ်သောဂိဏဂတိနနှမျိုးသောဂတိတို့အတွင်ဉာဏ်အညာတရံကတိအကျင့်အမမထတပ္ပဘတော်ကတိတို့ကိစ္စရာလာရောက်လျာဤဣဒံဌာနထုံငရေတိစ္ဆဟုခေါ်ဆိုသောနှမျိုးသောကတိတို့တွင်တမျိုးမျိုးသောကတိတို့လာရောက်ရာချင်းဟုခေါ်ဆိုသောဤအကြောင်းရာမျိုးသည်ဝိသတိထင်ရှားဧကံရှိသည့်အမှန်တရားအတိတ်ပရိယယတုတ်တံမှာမြတ်စွာဘုရားဟောထားတယ်နော်တသိတမေကာမဝုထုအစုစုတွေအပေါ်ပေါ့ဝေဒံမေမောနေတဲ့တဏ္ဍာရထင်ရှားဖြစ်နေတော့ပြုံးကနေဘဝတက်ကိုအဆုံးသတ်သွားကြရမယ်ဆိုရင်သောတရဝအဖို့ငရင်းတဲ့တိစ္ဆာနှမျိုးတမျိုးမျိုးသောဘုံဘွားတော့ရောက်ရှိမယ်ဆိုတဲ့ဒီအကြောင်းတရားတွေထင်ရှားဧကံတရှိနေပါတယ်လို့ဒီလိုဖះဟောထားတယ်။တရားကြီးတွေဒုမကြီးတွေအပယ်လေးပေါ့အလိုရှိတယ်လားမရှိဘူးလားလို့မေးရင်ဘယ်လိုဖြေမလဲ။အလိုမရှိဘူးလို့ဖြေကြမှာ။အလိုမရှိဘူးဆိုလို့ရှိရင်တစ်ဖက်ကဒီရာဂသောတမောဟဆိုတဲ့အငြိစိတ်တွေမိမိတို့ရဲ့တန်တမ်းမှဖြူစင်တန်ရှင်းသွားအောင်ကြိုးစားအထောက်ဖို့လိုသလားမလိုဘူးလားမေးရင်ဘယ်လိုဖြေမလဲ။လိုနေတယ်တဲ့။စိတ်ဓာတ်ကလေးတွေကိုဖြူစင်တန်ရှင်းသွားအောင်ကြိုးစားဖို့လိုတယ်။စိတ်ဓာတ်တွေကိုပြုတ်ပြင်းပြောင်းလဲပေးဖို့လိုနေတယ်နော်ဒါကြောင့်မြတ်စွာဘုရားဥပမာလေးနဲ့ဆက်ပြီးဟောတယ်ဒိဋ္ဌံဘိက္ခဝေသရဏံနာမစိတ်ဓာတ်တိဘိက္ခဝေจิตတယံတို့ဒုံမေဘောပင်စိတ်ဓာတ်တို့တိသင်္ချေသမိတို့သည်သရဏံနာမစိတ်တံသရဏအမိရတဲ့ဆံကျဲတဲ့ပကြီကကြတခုကိုဘောပင်စိတ်ဓာတ်တို့တိသင်္ချေသမိတို့သည်ဒိဋ္ဌံမြင်မှုကြပါကုန်ဤလောရှိရခြင်းရည်ကြီးမှုတစ်ခုပေါ့ဟိန္ဒူဝါဒဆိုကြပါစို့နော်ဒီဗြဟ္မဏဝါဒတစ်ခုမှာဗြဟ္မဏဝါဒတွေက96မျိုးလောက်အထိရှိတယ်လို့တထကရာကတော့ဖော်ပြထားပါတယ်ဒါတော့ဗြဟ္မဏဝါဒတွေရဲ့အယူဆအတိုင်းအလွန်ဆန်းကျဲတဲ့ပကြီကကြကလေးတွေရေးထားတယ်အဲဒီပကြီကကြကလေးတွေကိုတည်ဆောင်ပြီးတော့သူတို့ကဝါဒပြန်ပြေးခေါ်တဲ့သူတို့ရဲ့တရားဓမ္မတွေကိုလိုက်ပြီးဟောကြတယ်ဒီပကြီကကြကလေးတွေရဲ့အဓိကရည်ရွယ်ချက်ကတော့ဒီလိုကောင်းမှုကုသိုလ်ကိုပြုခဲ့ရင်ဒီလိုကောင်းတဲ့အကျိုးကိုရတယ်ဒီလိုမကောင်းမှုတွေပြုခဲ့မယ်ဆိုလို့ရှိရင်တော့မကောင်းတဲ့အကျိုးတွေရတယ်ဆိုပြီးတော့အဲ့ဒီလိုအကြောင်းနဲ့အကျိုးကိုဆက်ဆက်ပြီးဖော်ပြထားတဲ့ပတိကကြကလေးတွေဖြစ်ပါတယ်။ယမနပါတန်ဒခေါ်တဲ့ယမနဝါဒကိုလိုက်ပြီးတော့ဖြန့်ဖြူးနေတဲ့တရားဟောဆရာတွေအသုံးပြုတဲ့ပတိကကြပဲ
အဲ့ဒီမြင်ကြတဲ့ကလေးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒုက္ခဒုက္ခအလျောကအလွန်ဆန်းကျင်တယ်။အဲ့ဒီလိုဆန်းကျင်နေတဲ့ဒီမြင်ကြတဲ့ကလေးတွေကိုသင်္ချေသားတို့သင်္ချေသမီးတို့မြင်ဘူးကြပါသလားဆိုပြီးတော့မြတ်စွာဘုရားကမေးတယ်။မေးလိုက်တဲ့အချိန်ကမှလည်းတရားနာပရိသတ်ဖြစ်တဲ့ယန္တော်အပေါင်းတော်ကောင်းတို့ကပါပြန်လျောက်ထားလေ။အေုံပန်းတည်းတပည့်တော်တို့မြင်ဘူးကြပါသည်ဗျာဆိုပြီးတော့ပြန်ပြီးတော့လျောက်ထားတယ်။အဲ့ဒီအချိန်ကမှမြတ်စွာဘုရားကဘာကျက်ဟောလဲ။ဂံဘီကောဘိကဝေသရဏနာမသရဏနာမစိတ်တံစိတ်တိနေဝစိတ်တိတံဘိကဝေခြေတယံတို့တံဘိကောသရဏနာမစိတ်တံထိုသရဏအမည်ရှိတဲ့ပကြီးဆန်းကျဲတဲ့ပကြီးကကြကုန်လည်းပဲစိတ်တိနေဝစိတ်ဖြင့်တန်လင်းစိတ်တိတံကြံစီစိတ်ကုရရေးဆထာအပိအဲ့ဒီပကြီးကကြကလေးကိုရေးတာဘယ်လိုလုပ်ရေးကြလဲဒီနေရာမှာသစ်ပင်လေးတွေတောအုပ်ကလေးတွေရှိမယ်ဒီနေရာကျတော့အမျိုးသားပုံဒီနေရာမှာတော့အမျိုးသမီးပုံစသည်ဖြင့်ပေါ့လေဒီလိုရှိဥစ္စာကြံစီစိတ်ကုကကျန်စီစိတ်ကူးပြီးတော့အခါကြတော့မှဒီစိတ်ကလေးနဲ့ကျန်စီစိတ်ကူးထားတဲ့အတိုင်းပကြီးရုပ်ကိုရုပ်လုံးပေါ်လာအောင်ပကြီးဆရာကရေးဆွဲရတယ်။အဲဒီလိုရေးဆွဲလိုက်တဲ့အချိန်ခါကြတော့ဒီပကြီးကကြကလေးကစိတ်ကူးထားတဲ့အတိုင်းဆန်းဆန်းကြဲကြဲလေးပေါ်လာတယ်နော်။ဒီနာဘီခောဘီကဝေစရဏီနာစိတ်တေနာစိတ်တေနေဝစိတ်တရံဘိကဝေခြေတယံတို့ဒီနာဘီကောစရဏီနာစိတ်တေနာထိုဆန်းကြဲတဲ့ပကြီးစရဏအမိရတဲ့ပကြီးကကြထက်လည်းပဲစိတ်ဉာဏ်ရောအကြောင်းဖြစ်တဲ့စိတ်တရားကတည်းကစိတ်တရံတလုံးရွှေ့ဆန်းကျဲလာပေ၏ဒီဆန်းကျဲနေတဲ့ပကြီးကကြကလေးကိုဖြစ်ပေါ်အောင်ကြံစီစိတ်ကုနေတဲ့စိတ်ကလေးတခုရှိတယ်အဲ့ဒီကြံစီစိတ်ကုနေတဲ့စိတ်ဟာပကြီးကချက်တဲ့ကိုပို့ပြီးတော့ဆန်းကျဲတယ်ဘာဖြစ်လို့လဲနည်းနည်းလေးဒီကကြီးတွေပကြီးကချက်တခုပဲစိတ်နဲ့ရေးဆွဲကြည့်ပါနော်ဒီထဲမှာတလောကလုံးကိုလင်းထင်နေတဲ့ဗြဟ္မယရဏကြီးတခုငါရေးမယ်လို့ကြံစီစိတ်ကုပ်ပြီးရေးကြည့်တလောကလုံးကိုလင်းထင်နေတဲ့ဗြဟ္မယကြီးပေါ်လာနိုင်သလားမပေါ်နိုင်ဘူးနော်ဒီလိုဆိုရင်ပကြီးကကြကိုရေးဆွဲနေတဲ့အကြောင်းဖြစ်တဲ့စိတ်နဲ့ပကြီးကကြဘယ်ရင်ကပို့ပြီးဆန်းကျဲတယ်လို့မင်းရင်စိတ်ကပို့ပြီးတော့ဆန်းကျဲပကြီးကကြတဲ့ကိုစိတ်ကပို့ပြီးတော့ဆန်းကျဲတယ်ပကြီးကကြဟာစိတ်တော့အကြောင်းရင်းဖြစ်တဲ့စိတ်တော့မဆန်းကြဘူးတဲ့နော်အဲ့တော့အကြောင်းရင်းဖြစ်တဲ့စိတ်ကတန်လင်းပုံဆန်းကြနေတဲ့အတွက်မြတ်စွာဘုရားကဗာတိုက်တွန်းလဲသတ္တမတိယဘိခဝေအဘိခဏံတကစိတ်တံပစ္စဝကိတပံဒီကာရတမိတံစိတ်တံတကိလိဌာရကိဏဒောတိနာမောဟိနာတိဘိခဝေစိတ္တယံတို့တတ္တမတို့ကြောင့်ဤဟာဤသာသနာတော်များအတွင်း၌တုံမဲတင်ချင်းသားတို့သည်တင်ချင်းသမီးတို့သည်တကံစိတ်တံမိမိတို့ဤစိတ်ကိုဤတံစိတ်တံဤငါတို့ရဲ့စိတ်သည်ဒီကရတံနေခြင်းသာသနာရှင်မြတ်စွာသောအထင်ကားကာလပတ်လုံးဗာဇိနာရာဂကြောင့်ဒေါသိနာဒေါသကြောင့်မောဟိနာမောဟကြောင့်တန်ကိလေထံတိညံ့၍နေရပေ၏ဟု၍တန်ကိလေထံတိညံ့၍နေရပေ၏ဟု၍အဘိခဏံမကြခဏအမျက်မပြပစ္စဝခိတပံဆင်းခြင်းသည့်ဆင်းခြင်းတတ်ပေ၏အရင်ဆန်းကျင်နေတဲ့သရဏအမြင်ရတဲ့မကြီးကကြတဲ့စိတ်ကပို့ပြီးတော့ပကြီးကကြကိုရေးဆွဲနေတဲ့အကြောင်းရင်းဖြစ်တဲ့စိတ်ကပို့ပြီးတော့ဆန်းကျဲတဲ့အတွက်ကြောင့်သင်္ချေသားတို့သင်္ချေသမီးတို့မကြခဏမိမိတို့ရဲ့စိတ်ကိုဆင်းရှင်းပေးပါ။ဘာကြောင့်လဲ။ငါတို့ရဲ့စိတ်ဒီဒါကကြောင့်ညံ့နှံ့နေရတယ်။ဒေါသကြောင့်ညံ့နှံ့နေရတယ်။မောဟကြောင့်ညံ့နှံ့နေရတယ်ဆိုပြီးဒီလိုမကြခဏမိမိတို့ရဲ့စိတ်ကိုဆင်းရှင်းပေးပါ။ဘာကြောင့်လဲ။စိတ်တံကိလေသာဘိခဝေတ္တတံကိလေသာတိစိတ်တဝရဏတ္တဝိသုဿန္တိဘိခဝေစိတ်တယံတို့စိတ္တံကိလေသာစိတ္တဉာဏ်ချင်းကြောင့်တတ္တတ္တဝါတို့ဒီတံကိလေသာတိဉာဏ်ကြရကုန်၏စိတ္တဝါဒါနစိတ်ဖြူစင်တန်ရှင်းခြင်းကြောင့်တတ္တတ္တဝါတို့ဒီဝိသုဇ္ဇတိရှင်းခြင်းကြရကုန်၏စိတ္တတိဉာဏ်တော့တဝါရီဉာဏ်နဲ့စိတ္တတိဖြူစင်တန်ရှင်းရင်တဝါရီဖြူစင်တန်ရှင်းနေဒါကြောင့်တိချေသားတို့တိချေသမီးတို့မကြာခဏမိမိတို့ရဲ့စိတ်ကိုဆင်းခြင်းပေးပါဘယ်လိုဆင်းခြင်းရမလဲငါတို့ရဲ့စိတ်ဒီရာဂကြောင့်ဉာဏ်ဝနေရတယ်ဒေါသကြောင့်ဉာဏ်ဝနေရတယ်မောဟကြောင့်ဉာဏ်ဝနေရတယ်ဆိုပြီးတော့မကြခဏသင်ခြင်းပေးပါဒါကနိဗ္ဗာန်ကိုသွားမဲ့ပုဂ္ဂိုလ်တွေအတွက်လမ်းစာလေးတစ်ခုပါနော်ဒါကကြောင့်ဉာဏ်ဝနေရတာဒေါသကြောင့်ဉာဏ်ဝနေရတာမောဟကြောင့်ဉာဏ်ဝနေရတာသိခဲ့ရင်ဒီရာဂဒေါသမောဟတွေကိုကုံအောင်ငါကျင့်မယ်ဆိုတဲ့ဒီစိတ်ဓာတ်တွေတစ်ဖက်ဖက်ပေါ်လာနိုင်တယ်ဒါကကြောင့်ဉာဏ်ဝနေဆိုတာလည်းမသိဘူးမသင်ခြင်းဘူးဒေါသကြောင့်ဉာဏ်ဝနေတယ်ဆိုတာလည်းမသိဘူးမသင်ခြင်းဘူးမောဟကြောင့်ဉာဏ်ဝနေရတယ်ဆိုတာလည်းမသိဘူးမသင်ခြင်းဘူးအဲ့ဒီလိုမသင်ခြင်းတဲ့ပုဂ္ဂိုလ်တွေဟာဒီရကဒေါသမောဟတွေငါကုန်ခန့်အောင်တက်ချက်ပြင့်မယ်ဆိုတဲ့ဒီစိတ်ဓာတ်တွေပေါ်နိုင်ပါမလားမပေါ်နိုင်ဘူးငါဒေါသကသူများဒေါသနဲ့တူတာမဟုတ်ဘူးငါလာမပြောနဲ့
ငါမာနကသူများမာနနဲ့တူတာမဟုတ်ဘူးငါစိတ်ကသူများစိတ်နဲ့တူတာမဟုတ်ဘူးဆိုပြီးမိမိရဲ့စိတ်ထားမိမိရဲ့ဒေါသမိမိရဲ့မာမာနမိမိရဲ့တဏှာတရားတွေကိုပဲအလွန်ချစ်မြတ်နိုးနေတဲ့စိတ်တွေပေါ်ခြင်းပေါ်လာနိုင်တယ်ဒီလိုရကဒေါသမောဟတွေကိုအဖို့ပြုနေတဲ့တတ္တဝါတူအဖို့သန္ဒရာခီဆုံးနိုင်အောင်မလားမဆုံးနိုင်ဘူးသန္ဒရာခီကိုအဆုံးသတ်ခြင်းနဲ့တော့မဟုတ်ရှင်းသိနေတဲ့ကောင်းရာတုက္ကရီကိုမိမိကအလိုရှိပါတယ်ဆိုရင်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေကိုပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်နေတယ်နော်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ပြောင်းလဲရမလဲဒီဘက်ကတော့ဘုန်းကြီးတဖြည်းဖြည်းခေါ်တော့ပါနော်ကဲနောက်တစ်ခုမြတ်စွာဘုရားပါဆက်ခေါ်လဲနဟံဘိခဝေအညာဧကဏိကယံဖိတမနုပတ္တမိဣဟံစိတ်တံယတိတံဘိခဝေတိသနာကတာပါဏာဘိခဝေခြေတယံတို့ယတိယတံတိသနာကတာပါဏာဣတိသံဖြစ်ကြတဲ့တတ္တဝါတို့သည်စိတ်တံယထဆန်းကျဲတဲ့ကဲ့သို့စိတ်တံယထဆန်းကျဲကြကုန်တဲ့ကဲ့သို့ဧဝံစိတ်တံဤကဲ့သို့ဆန်းကျက်သောဤညာတိရိစ္ဆာန်တတ္တဝါတို့မှအခြားတစ်ပါးသောဧကဏီကယံပိတခုသောတတ္တဝါအပေါင်းအစုကိုသောလည်းပဲအဟံငါဖြာတိနတ္တမနုပတ္တာဖြင့်မြင်တော်မမူလောကမှာတိရိစ္ဆာန်လေးတွေကြည့်ပေါ့နော်ငါကလေးတွေအခြေလေးကြောင့်ရှိတဲ့တဘာတွေအခြေနဲ့ကြောင့်ရှိတဲ့တဘာတွေအခြေမရှိတဲ့တဘာတွေအမျိုးမျိုးရှိကြတယ်သူတို့ကိုကြည့်လိုက်လို့ရှိရင်အမတန်မဆန်းကျက်ဘူးလားသိဆန်းကျက်နော်အဲ့ဒီတိရိစ္ဆာန်ဖြစ်တဲ့တရားဝါးလေးလေတရားဝါးလေးအစံတည်းကျဖြစ်ကြတယ်လို့တခြားတခြားတရားဝါးအပေါင်းစုကိုလှန့်ကြည့်မယ်ဆိုရင်တိရိစ္ဆာန်တရားဝါးလေးလောက်ဆန်းကျဲတဲ့တရားဝါးလေးကိုငါပြမတွေ့ဘူးနော်ဒေမီကောဘိခွေတိရိစ္ဆာန်ကတာပါဏစိတ်တေနေဟစိတ်တိတာဘိခွေခြေတယံတို့ဒေမီကောတိရိစ္ဆာန်ကတာပါဏထိုတိရိစ္ဆာန်ဖြစ်တဲ့တရားဝါးတို့ဒီလည်းပဲစိတ်တေနေဝစိတ်ကြောင့်သာလျှင်စိတ်တေနေဝကာမဝိညာဉ်ဟုခေါ်ဆိုသောစိတ်ကြောင့်သာလျှင်စိတ်ဓာစိတ်တ္တဆန်းကျဲကြရကုန်၏ဒီလောက်တော့တိရိစ္ဆာန်တ ত্ত্ব လေးတွေအစမ်းတကျဖြစ်နေတယ်ဘယ်လိုကြောင့်ဆန်းကျဲရသလဲဒီတိရိစ္ဆာန်တ ত্ত্ব လေးတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းအကြောင်းရင်းတရားလို့ခေါ်ဆိုအပ်တဲ့ကာမဝိညာဉ်အမြင်ရနေတဲ့စိတ်ဓာတ်တွေကဆန်းကျဲနေသည့်အတွက်ကြောင့်တိရိစ္ဆာန်လေးတွေဆန်းကျဲရတယ်နော်ဒီမိကောဘိခဝေတိရိစ္ဆာန်ကတိဟိပါဏိဟိစိတ်ကျဉ်ကျဲဝါစိတ်ဓာတ်တရံဘိခဝေခြေတယံတို့ဣဟိပိခောတိရိသနာကတိဟိပါနေဟိထိုတိရိသံဖြစ်ကြတဲ့တဘာတို့ထက်လည်းပဲစိတ်တွင်ညီဝအကြောင်းရင်းဖြစ်တဲ့ကာမဝိညာဉ်ဟုခေါ်ဆိုသောစိတ်ကသာလျှင်စိတ်ဓာတ်တရံအလွန်အလွန်သာလွန်၍ဆန့်ကျက်လာပေ၏တိရိသံတ ত্ত্ব လေးဒီအစမ်းတကျဖြစ်ရတာကာမဝိညာဉ်လို့ခေါ်ဆိုနေတဲ့စိတ်ဓာတ်ကြောင့်ဆန့်ကျက်ရတယ်ဆိုရင်ဒီတိရိသံတ ত্ত্ব လေးကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့ဒီကာမဝိညာဉ်ခေါ်တဲ့စိတ်ကသာလျှင်တိရိသံတ ত্ত্ব ဒီထက်ပေါ်လွန်ပြီးတော့ဆန်းကျဲတယ်ဒီနေရာလေးမှာနည်းနည်းကံအကြောင်းလေးဘုန်းကြီးနည်းနည်းတော့ပြောမယ်နော်ဒီတော့ဒီကံဆန်းကျဲတယ်ဆိုတာကကံဆိုတာကတော့ကာမဝိညာဉ်လို့ဒီနေရာမှာဘုရားဆိုတာဘုရားသုံးထားပါတယ်နော်စိတ်ဆိုပြီးသုံးထားတယ်အဲ့ဒီကံနေဆန်းကျဲရင်တဘာတွေကဆန်းကျဲတယ်ဒီတော့ငုံလေးတွေခါလေးတွေဂျိုးလေးတွေစသည်ဖြင့်တတိယံတဘာလေးတွေရှိကြတယ်ဂျိုးလေးတွေကိုမြင်လိုက်တဲ့တဘာတွေတတိယံကြကြည့်ပါအမှန်တမ်းချင်းပြန်လို့ကြတယ်စိတ်ဆန်းကျဲတယ်သိလားငုံလေးတွေခါလေးတွေလည်းသူတို့နဲ့ထိုက်တန်သူလှပ်ပါတင့်တယ်တဲ့သဘောတော့ရှိကြပါရဲ့ဒါပြင်းနဲ့ဒီတော်လေးတွေမှာတို့ဟာဒီလိုအစမ်းတကျဖြစ်မယ်ဒီလိုအစမ်းတကျအမျိုးအစားတတ္တဝါလေးတွေဖြစ်မယ်ဆိုပြီးကြိုးစားအထောက်ဖို့ဒီတော်လေးရဲ့တဏ္ဍာမှာရှိသလားလို့မေးရင်မရှိကြပါဘူးမရှိပေမဲ့လို့ဘယ်လိုကြောင့်သူတို့ကဒီလိုအစမ်းတကျဖြစ်သွားတယ်လဲလို့မေးတော့သူတို့ရဲ့ပရိသန္ဓေမျိုးစီလို့ခေါ်ဆိုအပ်တဲ့ယောနီကဒီတိရိစ္ဆာန်တတ္တဝါလေးတွေကိုဆန်းကျင်အောင်ပြုလုပ်ပေးတယ်ဒါပေမဲ့ဒီယောနိခေါ်တဲ့ပရိသန္ဓေမျိုးစေ့တို့ရောက်အောင်တရားတွေကိုဘုသူကပို့ဆောင်ပေးတယ်လို့မေးရင်တော့ကံတရားကကာမဝိညာဉ်လို့ခေါ်ဆိုအပ်တဲ့စိတ်ကပို့ဆောင်ပေးတာဖြစ်တယ်။ဒီနေ့တော့ကံကပို့ဆောင်ပေးတာဖြစ်တယ်။ဒါတော့အခြေနှကြောင်းဖြစ်ထိုက်တဲ့ကံကိုအထောက်ထားတယ်ဆိုကြတော့အခြေနှကြောင်းရှိတဲ့မိဘတွေထံရောက်အောင်ဒီကံကပို့ပေးလိုက်တယ်။မိဘတွေရဲ့ယောနိလို့ခေါ်တဲ့ပရိသန္ဓေမျိုးစေ့ကဒီတရားကိုအခြေနှကြောင်းဖြစ်အောင်ပြုစုပြုထောင်ပေးလိုက်တယ်။အခြေလေးကြောင့်ဖြစ်တဲ့ကံကိုတရားတော်ကပြုစုပြုထောင်းတယ်ထားတယ်ဆိုကြဆိုနော်အဲဒီလိုပြုစုပြုထောင်းထားခဲ့ရင်လေဒီအခြေလေးကြောင့်ဖြစ်တဲ့ကံကကာမဝိညာဉ်လို့ခေါ်တဲ့ဒီစိတ်ဓာတ်ကအခြေလေးကြောင့်ရှိတဲ့မိဘတွေထံရောက်အောင်ပို့ပေးလိုက်တယ်အဲဒီအခြေလေးကြောင့်ရှိတဲ့မိဘတွေရဲ့ပရိသန္ဓေမျိုးစီလို့ခေါ်ဆိုရတဲ့ယောနိကဒီတရားကိုအခြေလေးကြောင့်ပုံတန်တန်ဖြစ်ပေါ်လာအောင်သွတ်သွင်းပေးလိုက်တယ်ဒီလိုဆိုတော့ဦးဇင်းတို့မိဘနဲ့သားသမီးဟာဘာကြောင့်အတူများရတယ်လဲဆိုတဲ့ဒီအချက်ကိုကြည့်ရင်ဒီအကြောင်းလေးပါလာတယ်နော်ဒီလိုရုပ်ရည်ဥပ္ပရိလေးတစ်ခုဖြစ်ပေါ်လာရေးအတွက်ကံကိုထူထောင်ထားကြတယ်ဆိုရင်ဒီရုပ်ရည်ဥပ္ပရိကိုပြုစုပြုထောင်ပေးနိုင်တဲ့မိဘတွေရဲ့ပဋိသင်္ဍေမျိုးစေ့ထံရောက်အောင်ဒီကံလေးကပို့ဆောင်ပေးလိုက်တယ်
ဒီလိုဆိုရင်မိမိတို့ကဘယ်လိုအချိုးအစားကိုလိုချင်တယ်လဲဒီထင်ဟာရွေးချယ်ခွင့်ရှိပါတယ်ဆိုတော့ဘုန်းကြီးဘဝကိုကောင်းတယ်လို့ပြောတာမဟုတ်ဘူးနော်ရွေးချယ်ခွင့်ရှိနေတဲ့အကြောင်းကိုတော့ဘုန်းကြီးပြောနေတာပါအဲ့တော့ကာမဝိညာဉ်လို့ခေါ်ဆိုအပ်တဲ့ကံတရားကပရိသန္တိမျိုးစေ့ခံရောက်အောင်ပို့ဆောင်ပေးတယ်ပရိသန္တိမျိုးစေ့ကလည်းတရားလေးတွေကိုအစမ်းတကျဖြစ်ပေါ်လာအောင်တည်ထောင်ဖန်ဆင်းပေးလိုက်ဒီလိုဆိုတော့ဒီကံကဘယ်လိုကြောင့်ဆန်းကျရပါသလဲကာမဝိညာဉ်ခေါ်တဲ့ဒီစိတ်ဓာတ်ကလေးတွေကဘယ်လိုကြောင့်ဆန်းကျရသလဲလို့မေးတော့သူကအဝိဇ္ဇာတဏှာဥပါဒံဒီနဲ့သွားပြီးတော့ပေါင်းဖော်လိုက်နေတဲ့အချိန်ကမှအစမ်းတကျဖြစ်သွားတယ်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ဒီအဝိဇ္ဇာတဏှာဥပါဒံတို့နဲ့ပေါင်းဖော်လိုက်နေတယ်လေဒီဘက်ကတော့ခွန်ကြီးပြီးတော့မှထပ်ပြောပါမယ်နော်ဒါပေမဲ့နည်းနည်းလေးတရားလေးပါလဲသွားအောင်နည်းနည်းမြတ်စွာဘုရားရဲ့ဒီနေရာမှာဖြစ်စေခြင်းနေတဲ့အတိတ်ဆန္ဒလေးကိုဆက်ပြီးနာကြည့်ကြအောင်နော်တတ္တမတရားဘိက္ခဝေအမိဂဏံတကံစေတံပိသဝခိတပ္ပတိကရတ္တမိတံစေတံတံကြီးလေးထာရာကိနတောတိနာမောဟိနာတိဗိခဝေခြေတယံတို့တသမထို့ကြောင့်ဒုံမေတင်ခြေတတို့တင်ခြေတမိတို့သည်တကံစေတံမိမိတို့ဤစိတ်ကိုဤတံစေတံဤငါတို့ရဲ့စိတ်သည်ဒီကရတ္တနေခြင်းသန္တရာရှင်မြင့်စွာသောအချိန်ကာလတို့ပလောရာကိနာရာကကြောင့်တောတိနာတောတာကြောင့်မောဟိနာမောဟကြောင့်တန်ကြီးလိန်ထန်တီညွန်း၍နေရပေ၏ဟု၍အဘိခဏံမကြခဏအမျက်မပြပစ္စဝဂိတပံရှင်ခြင်းဖြင့်ရှင်ခြင်းတိုက်ပေ၏ဘိက္ခဝေခြေတယံတို့စိတ္တတကိလေသစိတ္တညွန်းခြင်းကြောင့်တတ္တတ္တဝါတို့ဒီတန်ကြီးလိန်ထန်တီညွန်းကြရကုန်၏စိတ္တဝေါဒနာစိတ်ဖြူစင်တန်ရှင်ခြင်းကြောင့်တတ္တတ္တဝါတို့ဒီဝိသုဇ္ဇတိရှင်ခြင်းကြရကုန်၏စိတ္တတင်ညွန်းရင်တော်ရည်ညွန်းကြရဲပင်မကြရဲဆင်းရဲကြရဲစိတ်ဓာတ်တွေဖြူစင်တန်ရှင်းခဲ့မယ်ဆိုရင်တရားတွေဖြူစင်တန်ရှင်းသွားတယ်ချမ်းသာဒုက္ခရရှိသွားနိုင်ကြတယ်။ဒါကြောင့်ငါတို့ရဲ့စိတ်တွေရာဂကြောင့်ညှင်းနှံနေရတယ်၊ဒေါသကြောင့်ညှင်းနှံနေရတယ်၊မောဟကြောင့်ညှင်းနှံနေရတယ်ဆိုပြီးတော့ဒီလိုမကြခဏမိမိတို့ရဲ့စိတ်ဓာတ်ကိုဆင်ញင်ပေးပါမြတ်စွာဘုရားတိုင်တွန်းတယ်။နောက်တော့မြတ်စွာဘုရားဖတ်ဆက်ပြီးဟောသေးလေ။ဥပမာလေးနောက်ထပ်တစ်ခုနော်။တရားဓာမိမိခဝေရသကောဝါစိတ်ဓာကာရကောဝါရဇနာယဝလခယဝလိတိယဝနီလိယဝမေစိတ်သာယဝသုပရိမထေဖလကေဝဗိတိယဝဒုဒ္ဓပတိဝအိတိရူပံဝပရိဒရူပံဝအဘိနမိနေယသဗ္ဗင်္ဂအပိစင်ကိဒီခဝေခြေတယံတို့တရားထာပိဖြစ်တိဖြစ်ရနိုင်ခိုင်းဖွဲ့ရလောကဥပမာတိကရဇဂောဝခဝရဇဂောဝပတိရဇဂောဝစိစုပန်းယိုင်းတမတိတော်လကောင်စိတ်တကရဂောဝပတိစေယေတမတိတော်လကောင်ရဇနာယဝဆွေရည်ဖြစ်သော၎င်းလခယဝချင်းရည်ဖြစ်သော၎င်းအလိတိယဝနင်းနှင်းဖြစ်သော၎င်းနိလိယဝညောဝရောပေါင်းမောင်းသောအယောင်ဖြစ်သော၎င်းနိလိယဝအညောယောင်ဖြစ်သော၎င်းမေစိတ်ထာယဝညောဝရောပေါင်းမောင်းသောအယောင်ဖြစ်သော၎င်းသူပရိမထေကောင်းစွာအပြည့်အပြည့်ပြည့်ထအပ်သောအလိတိယဝပြင်းပြချက်အပေါ်၌သော၎င်းဗိတိယဝနံယံပေါ်၌သော၎င်းဒုဒ္ဒပတိဝပစုံပိကချက်ပေါ်၌သော၎င်းသဗ္ဗင်္ဂပင်စင်ကိအလောသောသောကိုယင်္ဂကြီးငယ်တို့နှင့်ပြည့်စုံလျက်အရှိသောဣတိရူပံဝအမျိုးသမီးရုပ်ပုံကိုသောလကောပရိသရူပံဝအမျိုးသားရုပ်ပုံကိုသောလကောအပိနေမီနေယဖန်စင်ရိုက်ချက်ရေးချက်လျာ၏ကျွမ်းကျင်နေတဲ့နော်ကျွမ်းကျင်နေတဲ့ဆေးစုပန်းရိုက်တမတူသို့မဟုတ်ပကြီးဆရာတူရှိတယ်ဆိုကြစို့နော်အဲ့ဒီဆေးစုပန်းရိုက်တမပကြီးဆရာတူကဆိုရည်တစ်ခုခုပဲဖြစ်စေဖြစ်ရည်တစ်ခုခုနဲ့ပဲဖြစ်စေနနွဲ့နဲ့ပဲဖြစ်စေအညိုးရောင်းနဲ့ပဲဖြစ်စေညိုးဝါရောပေါမောင်းနေတဲ့အယောင်နဲ့ပဲဖြစ်စေဆေးရောင်တစ်မျိုးမျိုးဖြင့်ဆိုကြစို့နော်သို့မဟုတ်ဆေးရောင်ရောင်းဆောင်ဖြင့်ကောင်းစွာအပြည့်အပြည့်ပြုထားအပ်တဲ့ပြင်းပြချက်ပေါ်မှာပဲဖြစ်စေသို့မဟုတ်နန်းရတစ်ခုမှာပဲဖြစ်စေသို့မဟုတ်ပိတ်ကားချက်တစ်ခုပါမှာတစ်ခုအပေါ်မှာပဲဖြစ်စေအလုံးစုံသောကိုယ်ငါကြီးငယ်တို့နှင့်ပြည့်စုံညီညွတ်တည်တည်နေတဲ့အမျိုးသားရုပ်ပုံသို့မဟုတ်အမျိုးသမီးရုပ်ပုံတစ်ခုကိုရေးချယ်ရိုက်ချယ်တယ်ဆိုကြစို့ရေးဆွဲလိုက်ပြီဆိုကြစို့ဟမ်အဲဒီလိုရေးဆွဲလိုက်ပြီဆိုလို့ချင်းဘာဖြစ်လဲဒီဝမြောကောဘိကဝေအတုဒ္ဒဝါပုထုဇဏောရူပိညေဝပိဋိဖတေတောပိဋိဖတေတိဝေဒနိညေဝတင်းညေဝသင်္ခါရိညေဝဝိညာဏိညေဝအပိဋိဖတေတောပိဋိဖတေတိဘိကဝေရှင်းတယံတော်ဧဝမြောကောဤဥပမာအတုဒ္ဒနှင်းအတုဒ္ဒဝအာဂမတုဒ္ဒတိကမတုဒ္ဒဟုခေါ်ဆိုသောအကြံမြင့်ဘုဒ္ဓမရှိသောပုထုဇဏောပရမတ္ထဉာဏ်ပညာမျက်စိကံ၍နေသောပုထုဇဉ်ကမိုက်သာသည်အဘိနိဗ္ဗာန်တင်တော်ဖြစ်ပေါ်စေခဲ့သည်ရှိသောဝါဖြစ်အောင်ကြိုးစားအထောက်ခဲ့သည်ရှိသောရူပိညာဝယုတ်တရားကိုသာလည်းအဘိနိဗ္ဗာန်တည်းဖြစ်ပေါ်စေနိုင်ဤဝါဖြစ်ပေါ်အလားအောင်ကြိုးစားအထောက်နိုင်၏
ဝိညာဉ်ညေဝဝိရဏတရားကိုသာလျှင်တဉ္ဇညေဝတဉ္ဇတရားကိုသာလျှင်သင်္ခါရညေဝသင်္ခါရတရားကိုသာလျှင်ဝိညာဉ်ညေဝအတိစေဝိညာဉ်တရားကိုသာလျှင်အဘိနိဗ္ဗာန်တင်တော်ကြိုးစားအထုခက်တိရှိသောဝါဖြစ်ပေါ်လာအောင်ကြိုးစားအထုခက်တိရှိသောအဘိနိဗ္ဗာန်တိဖြစ်ပေါ်စေနိုင်၏ဝါဖြစ်ပေါ်လာအောင်ကြိုးစားအထုနိုင်ပေ၏နိုင်ရမှာပဲဖြစ်စေပြင်းပြကြတခုပေါ်မှာပဲဖြစ်စေပေးကားကြတခုပေါ်မှာပဲဖြစ်စေအမတန်လှပတည်တယ်နေတဲ့အမျိုးသမီးရုပ်ပေါင်းတော့မို့အမျိုးသားရုပ်ပေါင်းကိုရေးဆွဲလိုက်တယ်လို့ပဲရေးဆွဲလိုက်တယ်လို့အလားတူပဲပညာပရမတ္တဉာဏ်ပညာမျက်စိမရှိသေးတဲ့သစ္စာလေးပါးတရားကိုဟုတ်တိုင်းမှန်စွာမသိသေးတဲ့ဘုလိုရှင်ငါမိုက်သားအဲ့ဒီငါမိုက်သားတယောက်ကသူဖြစ်အောင်ကြိုးစားအထုမယ်ဆိုရင်သူဘာကိုယ်သာဖြစ်အောင်လုပ်နိုင်တယ်လေရုပ်တရားကိုယ်သာသူဖြစ်အောင်ကြိုးစားအထုနိုင်တယ်ဝိညာဉ်ဉာဏ်သင်္ခါရဝิญဉ်ခေါ်တဲ့နန္တရားဒီကိုသာဖြစ်အောင်ကြိုးစားအထောက်နှိုင်းတယ်။ဒီတဲ့ပုံလွန်ပြီးတော့သူကြိုးစားအထောက်နှိုင်းတဲ့သဘောရှိသလား။မရှိဘူးတဲ့နော်။သူကဉာဏ်မျက်စိမရှိဘူးဆိုရင်သူကြိုးစားအထောက်လို့ဖြစ်ပေါ်လာအောင်ကြိုးစားအထောက်နှိုင်းတဲ့သွားကဒီရုပ်ဝိညာဉ်သင်္ချာသင်္ခါရဝิญဉ်ခေါ်တဲ့ခန္ဓာ၅ပါးကိုသာသူကဖြစ်ပေါ်လာအောင်လုပ်နိုင်တယ်။တနည်းအားဖြင့်ဒီခန္ဓာ၅ပါးဖြစ်ပေါ်လာအောင်သာသူကပကြီးစေးရေးပကြီးကားချက်တစ်ချက်ကိုရေးဆွဲနှိုင်းတဲ့သွားရှိတယ်။ခန္ဓာငါးပါးတဲ့ပုံလွန်ပြီးတော့ဖြစ်ပေါ်လာအောင်သူရေးဆွဲနိုင်တဲ့စွာအတုမှရှိသလားမရှိဘူးခုတရားကြီးတွေဒီကမာကြီးတွေဒီနေ့ရွှေပြည်အရာကပဲဆိုကြပါစို့နော်ဘာနေလောက်လှူတယ်ဘာလို့ထားလဲပကြီးကားကြက်တစ်ခုရေးဆွဲတာပဲနော်အဲ့ဒီပကြီးကားကြက်မှာရေးဆွဲတဲ့ပုဂ္ဂိုလ်ရဲ့စိတ်ဉာဏ်စိတ်ထားကြံ့ကျင်လိမ္မာမှုရှိမယ်ရေးဆွဲပုံကလည်းကြံ့ကျင်လိမ္မာရင်တော့ဖြစ်ပေါ်လာမဲ့ယုံလုံးတွေအလွန်တက်တယ်လှောက်ပါတယ်ယုံလုံးဖြစ်နိုင်တယ်နော်ရေးဆွဲတဲ့အချိန်ကမှကြံ့ကျင်မှုမရှိဘူးလိမ္မာမှုမရှိဘူးဒီလိုပဲရေးဆွဲလိုက်မယ်ဆိုလို့ရှင်ထွက်ပေါ်လာတဲ့ရုပ်လုံးဒီအမတန်အကြည့်တန်အယုံထုံနေတဲ့ရုပ်လုံးတခုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒါကြောင့်ဘဉ္ကြီးကရေးဆွဲတဲ့နေရာမှာလိမ္မာကျွန့်ကျင်မှုရှိဖို့မလိုဘူးလားပြောတယ်လိမ္မာကျွန့်ကျင်အောင်မြတ်စွာဘုရားကဘယ်လိုပြုလို့ပြည့်စေခြင်းလဲလို့မေးတော့မိမိတို့ရဲ့စိတ်ကလေးကိုမိမိတို့အမြဲတမ်းပြုပြင်ပြောင်းလဲစေခြင်းနဲ့ဆန္ဒတဘုရားမှာရှိတယ်ဘယ်ပုံဘယ်ပန်းဗဏ္ဍလအဖြစ်ပြုပြရမယ်ဆိုတဲ့အပိုင်းကတော့မြတ်စွာဘုရားလည်းအသေးစိတ်ဟောထားပါတယ်နော်အဲ့တော့ဒီနေရာမှာပကြီးကားကြက်ကအကြွေမရေးတတ်ဖဲနဲ့သွားရေးခဲ့မယ်ဆိုလို့ရှိရင်တော့ပုံစံကြီးကဖြစ်သွားမယ်ဟမ်ပကြီးကားကြက်တစ်ခုကိုကြက်ကြက်နက်နက်ရေးဆွဲတတ်မယ်ဆိုလို့ရှိရင်တော့အလွန်လှပတင့်တယ်နေတဲ့ရုပ်လုံးတစ်ခုပေါ်လာမယ်ဘယ်လိုရုပ်ပုံမျိုးကိုမိမိတို့ကနှိမ့်ဆိုင်တယ်လဲဒီချင်းခါဒီမိမိတို့ရွေးချယ်နိုင်တဲ့အချင်းခါဖြစ်ပါတယ်အထိုင်လျောက်လဲတရားနန်းနေနေဆိုတော့ကြမ်းမကြီးလဲအထိုင်လျောက်ရှိနေသေးတယ်အကောင်းဆုံးဖြစ်တဲ့ရုပ်ပုံကိုမိမိတို့ကလိုလားတောင့်တပါတယ်ဆိုရင်အကောင်းဆုံးဖြစ်တဲ့ပကြီးကားကြက်တစ်ခုဖြစ်ပေါ်လာအောင်ရေးဆွဲနိုင်တဲ့အခွင့်အလမ်းတွေဒီနေ့တရားနာပရိသတ်မှာသင်ရှားရှိပါတယ်မိမိတို့အခွင့်အရေးကြီးတွေကိုဆုံးဆုံးမသွားအောင်မိမိတို့ဘက်မှကြိုးစားအထောက်ဖို့လိုအပ်ပါတယ်နော်အဲဒီလိုကြိုးစားအထောက်တဲ့အပိုင်းလေးမှာပေါ့အခုလိုကောင်းမှုကုသိုလ်တစ်ခုပြုပြီးပကြီးကားကြက်တစ်ခုရေးဆွဲပြီအဲဒီလိုရေးဆွဲလိုက်တဲ့အချိန်ခါမှာလောဘဓာတ်တွေခြံရံပြီးတော့ဒီပကြီးကားကိုရေးဆွဲခဲ့မယ်ဒီကောင်းမှုကုသိုလ်ကိုပြုခဲ့မယ်ဆိုရင်ဒီကံကအကျိုးပေးတဲ့အချိန်ခါမှာလောဘတိတ်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်။ဒေါသနဲ့တင်ချံရံပြီးတော့ဒီကံကိုထူထောင်ခဲ့မဲ့ကုလို့ဆွံ့လောင်းတဲ့အချိန်ခါမှာဟောလို့မကျင်တတ်ဒီလူမကျင်တတ်ဆက်ပြီးပေါ့လေနော်။အဲဒီလိုမကျင်တတ်တဲ့စိတ်ဓာတ်လေးတွေချံရံပြီးတော့ဒီကံတစ်ခုကိုပြည့်စုံပြည့်ထောင်ခဲ့ရင်ဒီကံကအကျိုးပေးတဲ့အချိန်ခါမှာဒေါသတိတ်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်။ဘယ်သူကမှမကျင်တတ်နိုင်ဘူး။အလွန်ကျေးဇူးကြီးမားနေတဲ့မိဘကိုယ်တော်လည်းပဲကျင်တတ်တဲ့စိတ်ဓာတ်ဒီပုဂ္ဂိုလ်တဏ္ဍာမှာမရှိနိုင်ဘူး။ဒါကကံကိုထူထောင်ခြင်းအချင်းခါမှာမိမိတို့ရဲ့စိတ်ကိုပြုပြင်ပြောင်းလဲမှုမလုပ်တတ်လို့ဒီလိုအကျိုးတရားတွေလာရရှိတာနော်နောက်တစ်ခုဒီကံကိုထူထောင်ခြင်းအချင်းခါမှာအာသူများလှုပ်လှုပ်လှုပ်လိုက်တာပဲဘာမှလည်းနားမလဲဘူးဘာမှလည်းမသိဘူးမောဟတက်တဲ့ခြံရနေတယ်နော်အဲဒီလိုမောဟတက်တဲ့ခြံရပြီးတော့ကံတကုထူထောင်လိုက်တဲ့အခါဒီကံကအကျိုးပေးတဲ့ဘဝရောက်လာရင်ဒီပုဂ္ဂိုလ်မောဟသိအာကြီးတဲ့ပုဂ္ဂိုလ်မောဟထူပြောတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်သူကပရမဉာဏ်ပညာမျက်စိရရှိရတဲ့ဆရာကောင်းသမားကောင်းတွေမိကောင်းဖာကောင်းတွေကသို့ဆုံးမှပြိမဲ့လို့သူဘယ်လို့မှနားလည်နိုင်လဲဆိုတာမရှိဘူး။အဲတစ်ဖက်ကအကောင့်တစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်လေဒီလိုဒါနတစ်ခုစုံပေါင်းပြီးပြုတဲ့အချင်းခါမှာအလောဘတက်တယ်။ဆံရံပြီးတော့ဒီဒါနတစ်ခုပြုမယ်ဆိုရင်အလောဘတက်ဆိုတာကတော့မိမိမှာတည်ရှိနေတဲ့သက်ရှိတတ်မဲ့ကာမဝိတ္တအဆုစုတွေအပေါ်မှာတွေ့တဲ့မမောတဲ့စိတ်ဓာတ်တွေမရှိဘဲနဲ့ဒီဌာနတစ်ခုကိုပြုခဲ့မယ်ဆိုရင်ဒီကံကအကျိုးပေးတဲ့အချင်းဘဝတစ်ခုမှာအာလောဘလောဘမကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်။အဲဒီလိုကံဒီထောင်တဲ့အချင်းကမှာအာတောတမေတ္တာတည်းကသိအားကောင်းတယ်။အလူချင်းတွေအပေါ်မှာလည်းမေတ္တာတည်းသိအားကောင်းတယ်။အလူကံပုဂ္ဂိုလ်တွေအပေါ်မှာလည်းမေတ္တာတည်းကသိအားကောင်းတယ်။ဝိုင်းဝန်းပြုစုပြုထောင်ပြီးတော့ကုသိုလ်ကောင်းမှုကိုဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေအချင်းချင်းအပေါ်မှာတော့လည်းအလွန်မေတ္တာတည်းကသိအားကောင်းတယ်။အဲဒီလိုမေတ္တာတည်းဆံရံပြီးတော့ကံတစ်ခုကိုပြုစုပြုထောင်လိုက်ပြီဆိုရင်
ဒီကံကအကျိုးပေးတဲ့ဘဝမှာဒီတတ္တဝါဒီပုဂ္ဂိုလ်ဒီအလွန်မေတ္တာတတ်အကြီးမားတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ကောင်းတာမကောင်းလားတကယ်။ကောင်းတဲ့လောက်တော့ကောင်းပါတယ်နော်။အလွန်ကောင်းတယ်လို့ဘုန်းကြီးမဆိုလိုဘူး။ဘာဖြစ်လို့လဲ။မစင်ဟူသမျှဒီအနည်းငယ်ပင်ဖြစ်ခြင်းဖြစ်ပါစေ။ရောရှားဆက်ဆုပ်ပဲသဘောတည်းဒီကံရှိတယ်လို့ဘဝဟူသမျှဒီအနည်းငယ်ပဲဖြစ်ခြင်းဖြစ်ပါစေ။ဘဝကိုမျှငါဖျားမချိမွမ်းပါဘူးဆိုပြီးတော့မြတ်စွာဘုရားဟောထားပါတယ်နော်။ဘဝဆိုရင်လည်းဘယ်ဘဝမှမကောင်းဘူးသို့တော့မန္တရာကြီးမဆုံးနိုင်သေးတဲ့ပုဂ္ဂိုလ်ဒီအတွက်အကောင်းနဲ့အဆုံးနှစ်ခုရှိတဲ့အ내မှာအကောင်းဘက်မှရောက်နေရင်တော့ပုံမကောင်းဘူးလားပုံကောင်းတယ်နော်အဲပုဂ္ဂိုလ်တို့ကဒီလိုကောင်းမှုကုသိုလ်တွေပြုတယ်ဒါနသီလသမထဝိပဿနာကုသိုလ်တွေပြုတယ်အဲဒီလိုကုသိုလ်ကောင်းမှုတွေပြုစုပြောထောင်နေအချင်းခါမှာသူကဉာဏ်ပညာတွေသိကြီးယုတ်တင်တယ်ဟိုတိုင်းမှတ်သားသိတယ်အကြောင်းတရားကျိုးတရားတွေဟိုတိုင်းမှတ်သားသိတယ်အကြောင်းတရားနည်းနည်းကဒီယုတ်နန်တို့ရဲ့အနိစ္စသမထဒုက္ခသဘောအနတ္တသဘောတွေကိုဟိုတိုင်းမှတ်သားသိတယ်အဲဒီလိုအသိလေးမှဉာဏ်ပညာတွေဆင်ရပြီးတော့ဒီလိုဒါနတစ်ခုကောင်းမှုကုသိုလ်တစ်ခုစုပေါင်းပြီးပြုကြပြီးဆိုကြစို့အဲဒီလိုစုပေါင်းပြုလိုက်တဲ့အချင်းခါမှာဒီကံကအကျိုးပေးတဲ့ဘောမှာဒီဘက်ကဒီအလွန်ဉာဏ်ပညာကြီးမားတဲ့တော်ကောင်းတူဖြစ်ရတယ်မကောင်းဘူးလားသိကောင်းတယ်ဒါဖက်ကြောင့်ဖြစ်ရတယ်မိမိတို့ရဲ့စိတ်တက်ကလေးတွေကိုမိမိတို့ပြုပြင်ပြောင်းလဲပြီးမှကံတွေကိုထူထောင်တဲ့အတွက်ကြောင့်ဒါအလွန်အစင်တက်မြင်မနေတဲ့တော်ကောင်းတွေဖြစ်သွားကြတယ်အဲဒီတော်ကောင်းတွေရဲ့ထုံးကိုဘုန်းကြီးဒီညနာမည်ကျော်ဖြစ်တဲ့ဥပ္ပလွန်ထေရီမအကြောင်းလေးကိုဇာလန်နည်းနည်းဟောဖို့ရည်ရွယ်ထားပါတယ်နော်အဲဒီတော့ဒီဥပ္ပလွန်ထေရီမကဘယ်ချင်းကာကနေစပြီးတော့သူ့ရဲ့စိတ်တက်ကလေးတွေကိုသူကပြုပြင်ပြောင်းလဲပေးခဲ့တယ်လေဟိုလွန်ခဲ့တဲ့ကမ္ဘာတသိန်းဆိုကြဆိုလောကမှာဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားပွင့်ခဲ့ပါတယ်အဲ့ဒီဘုရုမောဒရာမြတ်စွာဘုရားကလူတို့တက်တက်အဖြစ်အနှစ်တသိန်းတန်းမှပွင့်ထွက်တော်မူခဲ့တဲ့ဘုရားရှင်ဖြစ်ပါတယ်။ဘုရားရှင်ကြွတော်မူရာခြေဘောအောက်မှာဘုရုမာကြပန်းကြီးကအမြဲတမ်းခံထားတယ်။အဲ့ဒီလိုဘုရားရှင်ရဲ့တင့်တယ်လှပနေတဲ့အတ္တရတော်ကိုသူကလည်းအလွန်သဘောကျပုံရတယ်နော်။အလွန်သဘောကျတဲ့အတွက်ကြောင့်ဘုရုမောဒရာမြတ်စွာဘုရားရဲ့ဘုရားရှင်ရဲ့လက်ထက်တော်အချိန်ခါမှာဒီနေ့ကျောင်းတော်ကိုသွားပြီးတော့တရားနာယူပါတယ်တရားနိုင်ရတဲ့အချိန်ခါမှာလည်းပဲဘုရားရှင်ကထိုနေ့မှာဒိက္ခဏီမတပတ်ကိုတကောအဋ္ဌိပတ်ကြီးမားတဲ့အရာမှအသာဆုံးအမြတ်ဆုံးဤတဲ့ဘဝတုကိုချင့်မြင်တဲ့အခန္ဓာကြီးနဲ့တွားကြုံတော့သူသိအားကြသွားတယ်။ဒီလိုတကောအရာမှအသာဆုံးအမြတ်ဆုံးဖြစ်တဲ့ဒိက္ခဏီမဘဝကိုလှလတောင့်တတဲ့စိတ်ထားတွေကအလွန်တဖွာဖွာပေါ်လာတယ်။သို့တော့သူကတထေသမီးဖြစ်ပါတယ်။တထေသမီးဖြစ်တဲ့အတွက်ဘုရားမှုရှိတဲ့တန်ခါတွေကိုပင့်ဖြစ်ပြီးတော့သူအိမ်မှာခொနည်းတိုင်တိုင်အမတန်ကြီးကျယ်တဲ့အလူဒါနာဘဝကြီးတက်ကိုကျင်းပါတယ်။အဲ့ဒီတော့လူတဏ္ဍဝဲကြီးတခုကျင်းပွားပြီးတဲ့အချိန်ခါမှာတဆူဆူသောဘုရားရှင်တို့ဤသာသနာတော်အတွင်း၌တခုအဋ္ဌိပအလွန်ကြီးမားနေတဲ့အရာမှဣရိရဘုဒ္ဓကိုသင်ညာနိုင်တဲ့ဘိက္ခုနီမဖြစ်ရပါလို့ဤဆိုပြီးတော့သူကဆူတောင်းပန်းထားတယ်နော်ကဲဆူတောင်းပန်းထားတဲ့သဘောလေးကိုကြည့်လိုက်ရင်တော့ခွန်ကြီးတို့ပရမတ္တသစ္စာနေဘက်ကပြောရင်ပေါ့နော်ယုံတရားလို့သိမယ်နံတရားလို့သိမယ်အကြောင်းတရားလို့သိမယ်အကျိုးတရားလို့သိမယ်အနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံတွေပဲလို့သိမယ်ဆိုရင်ဒီအသိကိုမှန်တယ်လို့ပြောရတယ်။အဲဒီလိုမသိဘဲနဲ့တကောအဋ္ဌိပကြီးမားနေတဲ့ဘိက္ခုနီမတပါးလို့သွားပြီးသိခဲ့မယ်ဆိုရင်ဒီအသိကိုမှားတယ်ပြောမလားမှန်တယ်ပြောမလားမှားနေပြီနော်။အဲဒီအသိမှားမှုကိုဘာလို့ခေါ်လဲ?အဝိဇ္ဇာနော်။အဝိဇ္ဇာနိဝရဏတရားကသူ့မှာပိတ်ဖို့မထားဘူးလား?ပိတ်ဖို့ထားပြီ။နောက်တကောအဲဒီတကောအဋ္ဌိပကြီးမားနေတဲ့ဒီဘိက္ခုနီမဘဝကိုတွေ့တတ်တတ်မဲ့နေတဲ့တဏှာတရားကသူ့မှာထင်ရှားမရှိဘူးလား?ရှိနေတယ်ပတိကကြသူကရေးစွဲကြတာနော်အဝိဇ္ဇာရှိသွားပြီတဏှာရှိသွားပြီအမျိုးသမီးဘဝဒီလိုတကောအဋ္ဌိပကြီးမားနေတဲ့မေခုနီမဘဝကိုလှမ်းပြီးစိတ်ကစွဲနေတဲ့ဥပါဒံကောမရှိဘူးလားရှိတယ်အဝိဇ္ဇာတဏှာဥပါဒံပေါင်းလိုက်တော့ကိလေသာဘောက၃ပါးစုံကြည့်သွားပြီနော်ဘုရားမှုရှိတဲ့တန်ခါတွေကိုခொနည်းတိုင်တိုင်ကြည့်ကြတဲ့အလူဒနာဘဝကြီးတစ်ခုကျင်းပါလေနော်အလူဒနာဘဝကြီးတစ်ခုကျင်းပါလိုက်တော့ဘာလုပ်တာလဲကောင်းမှုကုသိုလ်သင်္ခါရတရားတွေကိုပြုစုပြုထောင်လိုက်တာပဲ။နောက်တစ်ချိန်မှာသူမျောလင့်တောက်တာနေတဲ့တကောရာမှာဣတိတဲ့ဘွေတုကိုဆင်းရနိုင်တဲ့ဘိက္ခုနီမဘဝကိုဖြစ်စဉ်နိုင်တဲ့စွန့်ရင်ကမ္မတတ္တိကိုပြုစုပြုထောင်လိုက်တာပဲ။အဲဒီလိုသင်္ခါရတရားတွေဟာဖြစ်ပြီးပြတ်တတ်တဲ့အနိစ္စတရားပဲ။ဖြစ်ပြီးတဲ့နဲ့ချက်ချင်းပြတ်တယ်။ပြတ်ပြီမဲ့လို့သူမျောလင့်တောက်တာနေတဲ့နောက်တစ်ချိန်တကောအဋ္ဌိပနေရာမှာအတားဆုံးအမြတ်ဆုံးဖြစ်တဲ့ဣတိတဲ့ဘွေတုကိုဆင်းရနိုင်တဲ့ဘိက္ခုနီမဘဝကိုဖြစ်စဉ်နိုင်တဲ့စွန့်ရင်ကမ္မတတ္တိကိုယုံနာအစင်မှမြုံနာပြီးမှသူကချုပ်ပြတ်သွားတယ်။အဲဒီစွန့်ရင်ကမ္မတတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုပြီးတော့အကြောင်းတရားဘယ်နှခုဖြစ်သွားလဲ ?5 ခု။စုံညီသွားပြီနော်။အဲဒီအကြောင်းတရား5ခုစုံစုံညီညီနဲ့သူကမန္တရာဝဇင်းဒုက္ခမှာကျင်းလီနေခဲ့ပကြီးကတစ်ချက်ကိုသူကရေးဆွဲလိုက်တာပဲ။သင်္ခါရတွေ